ပြန်မင်းစရာလိုသေးလားမလိုတော့နော်โอเคသွားပြီโอเคသွားပြီနော်နားလေတယ်နော်နားလေပါတယ်နားလေတယ်နော်ဘုံနားလေတယ်โอเคရပြီနော်အဲ့တော့ဒီထဲမှာနားမလဲဗမာစကားနားမလဲပြောကြတော့ဂေဗင်တယောက်ပဲရှိဂေဗင်သူ့မိမသူ့တာဝန်ယူတယ်သူ့မိမသူ့တာဝန်ယူတယ်โอเคဆိုတော့ဒီနေ့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်ဒီနေ့ဘုရားခင်မရှင်တောင်းမှာကြီးတော်မူကိုပြုတယ်ဟာလေလုယာဟာလေလုယာကောင်းတော်ဘုရားကိုချီးမွမ်းရအောင်ဟာလေလုယာဟာလေလုယာဘုရားခင်ကြီးတော်မူကိုပြုတယ်နေ့တိုင်းပြုတယ်အာမင်ကျွန်တော်နေ့နေ့ဘုရားခင်ကြီးတော်မူကိုနေ့တိုင်းပြုတယ်ဘာဖြစ်လို့လဲဘုရားကကျွန်တော်ပြောပြီးပြီဘုရားကအမတန်ကြီးမြတ်တော်ဘုရားဖြစ်တယ်အမတန်မှသူ့ရဲ့အကြံစီအမတန်ကြီးတယ်ဟုတ်ပြီနော်ကျွန်တော်တို့ဘာလို့တဲ့အုံနောက်လေးနဲ့ကျွန်တော်ဘလုံးမဘုရားရဲ့အကြံစီလို့တော့ကျွန်တော်မသိမမြင်နိုင်ဘူးဟုတ်တယ်နော်ကျွန်တော်တို့ရှိတဲ့အုံနောက်လေးနဲ့ဘယ်အရာကိုမှကျွန်တော်မမြင်နိုင်ဘူးဒါပေမဲ့ဘုရားကဖွင့်ပြတဲ့အခါကျမှကျွန်တော်လည်းဘာဖြစ်လဲသိရှိလာတာမြင်တွေ့လာတာဖြစ်တယ်ဟုတ်ပြီနော်ဒါကြောင့်မလို့ဒီနေ့ရောက်စီတိုင်းတက်တာမှာဒီနေ့ဘုရားခင်ကဘာလို့လဲဆိုတော့မာရှယ်တောင်းမှာဒီမာရှယ်တောင်းမှာပြုတဲ့အမှုကလည်းကဘာကိုလည်းဘုရားပြန်တက်တည်ထုတ်နေတာဖြစ်တယ်ဟာလေလုယာဆိုဒီမှာတရားဖြစ်တယ်နော်ဒီနေ့ဆိုရင်လည်းဒီနေ့မှာကယ်ဗင်နော်သူဆိုလဲဒါပြောမယ်ဆိုရင်အမေရိကန်တယောက်ဖြစ်တယ်နော်ဒီနေ့သူ့တက်တာမှာတခါမှမခံစားဘူးတဲ့ဘုရားရဲ့တကိုးတော်အလုံးလို့ချို့သူခံစားရတယ်အဲ့ဒါသူ့ကိုမေးတယ်နော်ကယ်ဗင်ကိုမင်းဘက်ပလက်ခံပြီးတော့မိဘခံစားလို့ခံစားရတာကြည့်လို့တော့သူဘလို့ပြောမှတော့မသိဘူးပြီးတော့သူ့ဘဝမှာတခါမှမခံစားဘူးဒါပဲဒါကြောင့်မလို့လူတွေကယုံနေတဲ့ဘသူကိုယုံတာဖယားကိုယုံတယ်ဟုတ်ပြီဖယားယုံတယ်ပြောတဲ့လူတွေပဲဖယားတကယ်လို့ရင်သူတို့မယုံတော့ဟုတ်ပြီနော်ကျွန်တော်ပြန်ပြောမယ်ဒီနေ့လူတွေကယုံနေအဲ့ဒီယုံတယ်ဘယ်သူလဲထောင်တော့ဘုရားကိုယုံတယ်အသက်ရှင်သောဘုရားကိုယုံတယ်ယေရှုခရစ်တော်ဘုရားကိုယုံတယ်ဟုတ်ပြီအဲ့ဒီယုံတဲ့လူတွေအဲ့ဒီယေရှုခရစ်တော်ဘုရားပြုသောအမှုကိုယုံဆိုရင်တကယ်ဘုရားပြုသူတို့မယုံနိုင်တော့ဘူးဒါကြောင့်ကျွန်တော်နေကြရပြောတယ်လူတွေကယုံနေတဲ့ဘာကိုယုံတာလဲဒါကြောင့်ဒီနေ့ယုံကြည်ခြင်းကိုသိချာပြန်ဆက်စစ်ပါပြန်ဆက်စစ်ယုံကြည်ခြင်းပြန်ဆက်စစ်ကျွန်တော်ဘာယုံလို့မှမသိတော့လူကမထင်နဲ့ဘုရားကြောင့်လည်းရောက်နေပေမဲ့ကိုယ့်ရဲ့ယုံကြည်ခြင်းကကိုယုံတာဖြစ်နေတယ်ငါလုံးမငါစားနေရတာငါမနေ့ပြန်မန်းတဲ့ငါအလုံးမတက်ရင်ငါငတ်တော့မှာငါအိမ်မောဆင်းရတော့မှာဆိုတဲ့ယုံကြည်ထားတဲ့လူတွေအများကြီးပဲ။နို့မိတ်ဆွေဒီနေ့ကဘာကြီးက23ပိုင်းဒီဂရီနဲ့ဘာဖြစ်လဲတိတ်ဆောင်ပြီးတော့ကဘာကြီးကဘာဖြစ်နေလဲလဲပတ်နေတယ်။အဲ့ဒါဘယ်သူလုပ်တာလဲ။ဖယားလုပ်နေတာကျွန်တော်ဒါစာမသိမှုတာပါငယ်တည်းကနော်။ဆိုကျွန်တော်ပြောချင်တာကပြုံးနေဘာကိုယုံတာလဲ။တေချာပြဆန်းစစ်ဒါပေမဲ့ကျွန်တော်တို့ဘာပြောလဲယုံကြည်ခြင်းမရှိတဲ့လူတော့ဘုရားကြီးကဘာဖြစ်လဲဘုရားရှင်စိတ်တော်လည်းမတွေ့ဘူးလေဟာသေရောနှုတ်ကတော့လည်းလာမြန်ပြီယုံကြည်ခြင်းမရှိတဲ့လူကဘုရားရှင်စိတ်တော်လည်းမတွေ့ဘူးလေသေပြီဗျာအဖေစိတ်တော်လည်းမတွေ့ဘာလို့သွားပြီအဲ့ဒီကောင်ဂိုးပြီပဲဟုတ်တယ်နော်အဖေစိတ်တော်လည်းတွေ့ရင်တော့ဘာဖြစ်လဲမားတာလို့လေအဲ့ဒီကောင်ကကောင်းကြီးခံစားရတယ်ဗျာဒါပေမဲ့အဖေစိတ်တော်လည်းမတွေ့ရင်တော့ဘာဖြစ်လဲ sorry ပဲဘလောက်ကောင်းတာလို့ sorry ပဲအဲ့တော့ကျွန်တော်ပြောမယ်ယုံကြည်ခြင်းနဲ့ဆရာဂျပန်လူမျိုးတွေကကဘာမှာတအားကိုတော်တယ်လက်ခံလားမသိဘူးဒီဘက်ဘွဲလက်ခံလားဂျပန်နေလက်ခံလားကျဲလေးလက်ခံလားဒီဘက်ဘွဲလက်ခံလားလက်ခံတယ်ဂျပန်လည်းလက်မခံလို့မရဘူးဒီနေ့ကျွန်တော်ကားတွေစီးနေ Toyota ကားဟုတ်ပြီနော် Toyota ကားဆိုတကယ် brand နော်ကျွန်တော်အခုနေ့ brand ပြောနေကြတယ် Toyota ဆို brandဟုတ်ပြီနော်ကဘာမှာဒီကဘာလုံးချက်တယ်အဲ့ဒီဘော်ဒကောင်းဈေးကလည်းကြီးလာမင်းမော်ဒယ်လိုက်ပါပြီလေဈေးကကြီးတယ်ဘယ်သူတွေတီထွင်တာလဲဂျပန်တွေတီထွင်တာကဘာမှာတီထွင်တဲ့နိုင်ငံကြီးတွေကားနဲ့ကောင်းတီထွင်တဲ့နိုင်ငံတွေအများကြီးရှိတယ်ဒီနေ့ဂျာမနီဆိုနာမည်ကြီးတယ်အီတလီနာမည်ကြီးတယ်ပြင်သစ်နာမည်ကြီးတယ်အင်္ဂလန်နာမည်ကြီးတယ်အမေရိကန်နာမည်ကြီးတယ်အဲ့ဒီနာမည်ကြီးတဲ့ကားထုတ်တဲ့နိုင်ငံကြီးတွေမှာဒီနေ့အဲ့ဒီတိုယိုတာကအဲ့ဒီကားအဲ့ဒီသူ့ရဲ့ကားကိုအဲ့နိုင်ငံတွေမှာဝင်ပြီးတော့ဘာဖြစ်လဲထိတ်ဆုံးမှာဈေးကလည်းပြေအောင်သူကဝင်ပြီးတိုးနေတာသူကောင်းလေစီးနေတာပြောချင်တာဘာလဲဆိုဂျပန်လူမျိုးတွေကသိတော်တယ်တီထွင်တယ်သူတို့လုပ်တဲ့လူတွေအရန်တော်တယ်သူတို့အရန်တက်ရတယ်ကျွန်တော်ဂျပန်နိုင်ငံကို2 ခါရောက်တယ်တနေ့တည်းမှာ2 ခါရောက်တယ်ကျွန်တော်ဂျပန်ကိုလေ့လာကျွန်တော်တိုကျိုရောက်တယ်တိုကျိုရောက်တဲ့ခါမှာကျွန်တော်တိုကျိုကြည့်တယ်
ကျွန်တော်တနေရာရောက်ကျွန်တော်သေချာကျွန်တော်လေ့လာတယ်နောက်ဆုံးအိမ်သာတဲ့အိမ်သာထဲမှာကျွန်တော်ထိုင်တဲ့ခါမှာအလကားမထိုင်ဘူးအိမ်သာကိုဘလို့သူတို့လှုပ်ထားတယ်မတူဘူးတော့လက်သမားတွေမတူဘူးတော့ဟာမလုံနဲ့ယူရိုတော့ကြည့်လိုက်ယူရိုမှာစောက်တဲ့အင်ဂျင်နီယာတွေအရှမ်းတက်ရတယ်ကျွန်တော်အမေရိကန်တော့တဖြည်းဖြည်းနဲ့အခုနောက်ပိုင်းကျွန်တော်ကယ်လီဖိုးနီးယားမှာနည်းနည်းဟောဖြစ်လာပြီလက်ရည်မကောင်းလာတော့ဘာလို့အေရှန်တွေကိုကုမ္ပဏီတွေကအေရှန်ကုမ္ပဏီတွေဖြစ်လာတော့အေရှန်တွေကဖြစ်တယ်လို့တွေလောက်လာပြီအပြင်မှာကြည့်နိုင်တော့ဆင်းထုတ်ထားတာအယမ်းမိုက်တယ်ဒါပေမဲ့အထဲထဲမှာသွားကြည့်တယ်ပေါက်ကြဲထည့်ထားတယ်အများကြီးပဲအဲ့ဒါအေရှန်တွေထားဒါပေမဲ့တကယ်အဖြူတွေကအလုံးမလို့ဘူးဒါပေမဲ့အဲ့ဒီမှာပစ္စည်းလို့တော့ကျွန်တော်ကြည့်တဲ့အခါမှာဂျပန်ကအယမ်းကိုဘယ်နေရာကြည့်ဘာလဲလို့ဟိုကျွန်တော်တရက်မှာကျွန်တော်ကော်ဖီသောက်တယ်ကျွန်တော်ပြောကျွန်တော်ကမှတခါမှမကြုံဘူးဂျပန်မှာကျွန်တော်ကော်ဖီသောက်တိုကျိုမှာအဲ့တော့ကျွန်တော်တဲတဲ့အိမ်သားမှာကော်ဖီဆိုင်လေးရှိတယ်ဆိုင်လေးလည်းတိလေးခုံလေးတွေလည်းတိလေးဂျပန်ဘယ်တော့မှတိလေးကျုပ်လေးအဲ့ဒါကျွန်တော်မှာအောက်သူ့ရဲ့ဆိုင်လေးကနှစ်ထပ်အောက်ထဲကိုဝင်ရတယ်အောက်ထဲကိုဝင်အောက်ထဲမှာကျွန်တော်ထိုင်ခုံလေးကလည်းတိလေးအဲ့ဒါကော်ဖီလို့မှာတော့အဲ့မှာကော်ဖီလေးရောက်လာတယ်ကော်ဖီကွက်လေးကတိလေးပြီးတော့ကော်ဖီကိုပေါ်လေးကလည်းတိလေးတကွက်စားပဲပြီးတော့နို့လိုတယ်လေနို့အဲ့ဒါနို့တော့နို့လိုက်ရှာတာနို့တော့ပေးပြီးတယ်ဟာဘာမှလည်းနို့ကျွန်တော်မတွေ့ဘူးနို့ကွက်လေးကတိလေးဒီလိုလေးတကယ်ပြောတော့ကျွန်တော်မပြောဘူးအဲ့တော့ဘယ်သူတွေပါလဲဆိုတော့ကျွန်တော်ဩစတြေးလျမှာရှိတဲ့ဆရာကိုလေးပါတယ်နောက်ဆရာအဝမ်းဆိုတဲ့သူပါတယ်ဖင်လန်ကကျွန်တော်တို့ကော်ဖီထိုင်တော့တဲ့ကောင်မှာကျွန်တော်နို့ကွက်ရှာနို့ကွက်လေးတိလေးဒါပေမဲ့သူတင်လာတဲ့အဲ့ဒီကော်ဖီထဲမှာအဲ့ဒီနို့လေးကတိလေး20-30ဆာလောက်ပဲရှိတယ်အဲ့ဒီနို့လေးကိုထည့်လိုက်အဲ့ဒီကော်ဖီကလေဟာကောင်းဗျာအလိုအပိုးမရှိဘူးဘယ်လောက်ထိဂျပန်ကစနစ်ကြလဲဆိုကျွန်တော်အမေရိကန်မှာတော့ကော်ဖီကွက်ကြီးကအကြီးကြီးကော်ဖီပေါ့ကြီးကအကြီးကြီးအကောင်ကြီးပြီးပြဲလေပြီးတောက်တာလည်းမဟုတ်ပြီးလွတ်ပြစ်ဟိုမှာအဲ့လိုမဟုတ်ဘူးကော်ဖီကွက်လေးစတိတိလေးတောက်လိုက်တော့အရောက်တာကောင်းလိုက်တာဗျာဘာစားဘာတော့ဂျပန်မှာတိကောင်းတော့ကျွန်တော်ကြည့်တယ်ဗျာအရင်လည်းတိုးတက်တာကားတွေကြည့်လည်းမတူဘူးကျွန်တော်ဗမာပြည်ပို့တဲ့ဂျပန်ကားနဲ့သူတို့မှာစီးတဲ့ဂျပန်ကားမတူဘူးဗျာဂရိတ်ကမတူဘူးသူတို့ local မှာစီးတာအရှက်ကောင်းတဲ့ကားတွေကလေအလာဘာပစ္စည်းကြီးတကယ် quality ပဲဟိုဇွန်လေးခရင်လေးအစားကြည့်ဂျပန်လေးထုတ်တာအရင်တိတ်တော့အစောက်လေးစောက်တာကြည့်တယ်အရင်စနစ်ကြတာပဲမြို့ကိုစောက်တာစနစ်ကြလမ်းတွေမှာကြည့်အမိုက်တစ်စက်မရှိဘူးညနေအလုပ်ပြန်လာကြရင်လူကြီးကလမ်းမလာအကုန်လုံးကน็กတိုင်နေနဲ့ကုတ်တင်နေဘာလို့လဲပြန်လာကောင်လမ်းမှာအမိုက်ကောက်တာဂျပန်လူမျိုးတော့မလုံးနဲ့သူတို့လမ်းမှာအမိုက်မရှိအောင်ဘသူကမှလာခိုင်းတော့သူ့ကောက်တာသူအသိစိတ်နာတဲ့သူမိရထားပေါ်မှာအကုန်လုံးတိတ်ရုံမစကားပြောတာမကြောက်အရင်စနေကြောက်အရန်တော့ဒါပေမဲ့ဂျပန်ကိုကိုယ်တွေယုံကြည်ရကြအောင်အဲ့တော်စိတ်ဝင်စားစရာကောင်းတယ်ဗျာဘာတွေယုံကြည်လဲဂျပန်မှာနေကိုကိုယ်တာရှိရဲ့နော်ပြီးတော့တခြားဘာယုံကြည်လဲမကိုယ်တာကျွန်တော်တွေ့တယ်အဆိုးဆုံးကဘာလဲဆိုကျွန်တော်တို့ယောက်ျားတစားကိုယ်ဝါဟာကျွန်တော်ဘိုးစိတ်ဝင်စားသွားတယ်ဘယ်လိုဖြစ်တာလဲကျွန်တော်ပြောချင်တာယုံကြည်ခြင်းလူကယုံကြည်အောင်ယုံတာပညာမတတ်တာလည်းမဆိုင်ဘူးနော်ဂျပန်ဆိုတာကမ္ဘာမှာထိတ်သွားမလို့နဲ့ထိတ်အဖြူရဲဆို respect ပေးရတယ်သူတို့ကသွားမလို့နဲ့အရန်စနစ်ကြတယ်လို့အရန်တော်တယ်လို့ဒါပေမဲ့သူတို့ကိုယ်ကွယ်ယုံကြည်တဲ့ဘာလဲပေါ့ကြရတယ်ဒါကြောင့်ဒီကျွန်တော်ပြပြချင်ဒီနေ့ကျွန်တော်တို့လည်းဒီမှာယုံကြည်သူတွေဆိုပြီးတော့လာကြတယ်ဘယ်သူ့ကိုယုံတာလဲအဲ့ဒါဒီနေ့ရေးကြည့်တယ်နော်အရေးကြီးတယ်နော်ကျွန်တော်အရေးကြီးတဲ့စကားပဲပြောတယ်အရေးကြီးတဲ့လို့ပဲလုပ်တယ်ပေါက်ခဲ့ရမလို့ပြောကျွန်တော်ဦးလုံးတော့ပေါက်ခဲ့ရမဟုတ်ဘူးတခုတော့ရှိရအောင်တင်းငယ်လုံးနေဟာတော့ကြီးကန်းကမြင်နိုင်ရင်မှမြင်နိုင်မယ်ကြီးကန်းမြင်တယ်တင်းငယ်မြင်တယ်မတူပြန်တန်းတာတော့မတူ
Sale, Madu. Chicken basale, a body sala. No, not the chatty, what they go like sale. To me, I something that my bone chicken night. Thing a better bone. Chicken thing a fresh. Let women are peeing it. The main chicken. And you go, oh, but it's also on a wall to sell like coaching. And I think of it, she out to a fresh start. And I'll do it, I'm never do no. I'm never do. You only need to know it. So, Pocket Blue. So, I say, Yawa John. You know, I'm near. You know, a nickel night. You know, a nickel with one. You always say, you know, debate. Chance of a tackle to one. You know, near, you know, musician Yaganida. You know, a rock at Yaganida. You know, a sort of Yaganida. How you know? Am I my major? To know they get rock a singing major. Rock a minute. Run Magino to me and let go trouble down. I know this is my check. They wrote the chili so we don't pay. Pay Colangaroni in a dear now. And I rock the chili and looks out. General looks out a deco piano. That's enough today. Amen. Dilula, make it. Rock you. Tuno and rock you. Damn it, Dine 2007 November. General Rock Widow, General God goes you are. Hallelujah. I don't got it. Yaji Logama Shida. Yeah, Kiva. Shida. Got it. Yaji Bay. The Chola through Google at the Piatroye. Payave. Maula. The Chola through Google at Chota and Troye. Payave. Una Japani. Hello, Yojaza Google at Japani and Troye Payabale. Dave. Atropia. Maula. I don't pay out in Yaji a testing of position, getting tower of Yazo to the Hallelujah. A testing as a Deshia. Amen. Talking in Malay. Talking in Malay, didn't create and talking about meaning. Kiss a girl of Jimmy and Locoy. General Tanalo, General Monca Biro, and then they let you in. And then they let opinion. Talking in Madonna, my brother Chaza, Piazzi talking about Diule. Piazzi and Mamma Dule, Zakama, Madiu, Tacoma, Hallelujah. Piovida, behind no weather. I couldn't hang out Didome. Tacoma, she alone, Tommy, Jalajome, Mea, Korea, Mepio, Payamu, Nidia, Sansa. Ain't a young way, Papa, and Bowie, and a 20,000 long man, and a Tominga Camino, even getting Vedolo, Piazzi, Critoye, winning the go Piaye, at them, Mayan, I go check him out. They are a native. So I tell you to like Johnny Critos or attention, hobby, but my do that. And so I eat the illusion. Didi Sarim Lojim. Sadia Chelo Yara, oh. These are all about Shilule, to Babale, to Balabala to Lule. These are Doga. See, I want to do this house, Sapata. Doctor, engineering. Oh, Tamalone. Jodari Siamone, who engineering Pedesal, the low Saudi Mobu, a 2 year, Yaipa, a Lucia, Pia, and I'm a true Siamo Pia. Young Cholo Siamo Pia Mobu, but I see no Siamo Pia Mobu. Tamalone. I know these out there. Bobby. I'm at the Kuroshika. These also your Tinomine. Don't win you know Motinari. Hallelujah. Hallelujah. When you know so about it, at when you saw about it, Bamodale, at there, Moda, Bamale ate there. Gentlemen, when you know Moda, Piola, Pure, Bamale, when you know Moda at there. Get your own to put over that deal. My own do the Many of your Ditama Jazz at the ship, Bamale, tell of your below. I'm a patchy, me. Patchy Lamone. South on the other Pala, at that way, Johnny. Patchy Lomia, at Tessura. Patchy Lomia, at Tessura. The Gego at the Dama, Yashima, Miendue, at that Dama, at the Yashira today.
Hallelujah. Pachilo, Pachino, Pachi Vegetable. Pachilo, Pachilo, no? Pachio, Emaka, no? Pachilo Miabu. There's no attention, attack upon Male. General attack light. General rope get out, you know, general attack light. Oh, General Bom, my people really miss Shamdi. Charlie Lobo, General Yele Gorego. General Yele Rock does with Lama Bionnet. So Bamajida was a dog sora, a gold sora. The chase of Omala says, sent over that be you. General Miena Soma of the Gosopo Mucho, I see. Roca, Lamalone, me, Alga, Lavio, Amina Lama said, Mineral Rolo Simo Debio, a chance of it. Oh, Marua, who brought the chin Nara Mio, oh, dear, who's been she Fabio, at the dinner la or rock mamu. Min Latina to Madana and Puma. Look on me. Uma Pipia. Wrong this one. I'll move to the game. Tamame, Dini, attack, Georgia. Tame Dini Jaro. Dini, God pay your Bobby. God got a valley. Attache. Hallelujah. Amen. I didn't take a valley. Dini Korean. Pure Vigil. Pure Major. This time. I don't do that. Teaching, I'm not using it on my street. Pay I don't need the button, tell like, call like, power like, hallelujah, look at it like, pay I don't treat like Savio, Chena Mino, General Chino the Ripim. Chena Mine, Malone, Aku, Babole, Onia, Professor Jedujale, to go Babole. Pay out to go, Prophet Yubi, Kababule Yosan, don't go Biole. But number 10, no, da Yajaba. Labino. Disagave. Disagave, Badularia, Yoresgale. Johan, they manage. Johan, Lavia, Johan, we don't know your Bule. Johan, we don't. Johan, I pay, you let. Johan, pay Jesus. Johan, pay Jesus. Mamma, to be honest, man, Johan, pay Jesus. Now, your Bule. Jesus, Bule. Abole, Nanda, Yajaba. Dini Pabole, Pia, winning over a Tega, when we Laboria, when we Balole, Nanda Yajaba. Pino Babile, Pia get the bow Modome, Bale the bow motor. General, the bow motor, Babu did that intended. Babu Crito Lame. Crito Lamano. Oh, I want to stay with you. Talking Mea, Crito Lama, shoot, go. Also, who you to the Yahone, General Hema winning she cannot do the Gawa. General de Yahone, General Teni, Amale. Damage General winning machine, General, I tell you, a weapon in a Chagema, Piadolema. Damn. I've been at the bow, Modome. Now, so good, Babole. Take all of ya. Ascendez, pensez, dit, sans les java. Ascending people. Okay. There's a baby. This don't go beyond it. This is a guy may be on it. Oh, yes, you love all of your. You want to know all of your. A good David Bione Piage. Babylon Piaga, Canada is a guy. Pionia, Nani Labi, Naudaya, David Bione, and Lujana, General, teachers are not on Jana. Chanche, Mino Chame, Chiha, Mino Naudamia, the boo. Dini Korean channel Mabile. Chira, Tatano Gira, the Mew. Hala, oh, Piscina, Pilo, Chigana, the Mew. Go, Palo, Chanigo, Malay. Oh, Gabauja, Piarejango, and Lupio, Holopio, Chini, and the Mew. Dame Terma, now that. Losi and Lonely in Yajibe. Losi and Lonely in Yajibe. Down in the Piaga, only there. Piaga, a pomelo, Budu. Luria Posada is so lonely. Payana Malobu. Now, Yaja, all of Yona. No, Yago Lubionida. Hallelujah. Amen. Dudia waiting Macando to Nidiga. Payani and Nanga Logo, Moya, Mamia Bionide. Babylone, Nanga Minimum, we are the Lubionida. No, look at it, Babylone. Go Yango, maybe Bune. Tony, I am a Tara Piano of you. Lobia, you don't know what. Odissia, la Lepio Odissia,
မဟုတ်ဘူးမင်းတို့ညံနဲ့မင်းတို့အသက်ရှင်နေလို့ဘုရားကပြောနေတာညံလေးဦးတော့ပဲသုံးနေတာမလုံးနဲ့ဒီနေ့အသက်လိုလာပြီတယောက်ဒီနေ့ကျွန်တော်ပြောရချင်တယ်မိတ်ဆွေအသက်ကမှရမလဲသိကောင်းလေဗျာအသက်ကမှရဒါပဲကျွန်တော်စဉ်းစားနေဒီနေ့ပတ်စံလို့ချင်းရင်အလုပ်သားလုပ်ကြမနေ့ပြန်တော့လုပ်သွားကြတော့မှာနော်အလုပ်ကိုချင်းလို့လားမဟုတ်ပါဘူးဒီထဲမှာအလုပ်ချင်းတဲ့တရားဝင်ပါဘူးကျွန်တော်ရုပ်ကြည့်ရသိတယ်အလုပ်ချင်းမရုပ်တယ်မဟုတ်ငွေချင်းတဲ့ရုပ်တယ်အလုပ်ချင်းမရုပ်တရားဝင်ပါဘာလို့ပတ်စံလို့ကျွန်တော်သွားတာမဟုတ်လားဟုတ်တယ်မနေ့9နာရီထားမယ်6နာရီထားမယ်အဲ့ဒါတချို့4နာရီထားမယ်အမျိုးမျိုးရှိတယ်ဘာလို့လဲငွေလိုချင်လို့โอเคငွေလိုချင်ဘာလို့လဲငွေရမယ်ဟာကိုသွားရှာတတ်တယ်ကျွန်တော်အဲ့တော့ဒီနေ့အသက်ပမာရမယ်အရေးကြီးတယ်နော်ကျွန်တော်အရေးကြီးတဲ့ຢာပဲပြောတယ်နားထောင်ကောင်းမဲ့တရားတွေမပြောဘူးကျွန်တော်ပြောတတ်တယ်ကျွန်တော်လူပမာကြီးမှာလူတန်းပေါင်း60လုံးနှလုံးသားကိုဆွဲခါလာတာအားလုံးပြီးဆုံးခဲ့ပြီကြောက်လားမသိစတော့မဆိုးတော့ပါတဘောပြပြဟုတ်ပြီနော်အေးကျွန်တော်ဆွဲခါလာနှလုံးသားတွေလူတွေကြက်အောင်ဟောပြောလို့ရပါတယ်ကျွန်တော်နာမည်ရမယ်ကျွန်တော်မိသားစုထမင်းစားလို့ရမယ်နေရာရမယ်နာမည်ကြီးမယ်နိုးဝိညာဉ်ရမှာအဲ့လိုသွားတာမဟုတ်ဘူးယေရှုကနာမည်ကြီးခြင်းလို့တစ်တိုင်ပေါ်လာတက်တာမဟုတ်ဘူးနာမည်ကြီးခြင်းလို့အသက်လာပေးတာမဟုတ်ဘူးဆိုရင်ဒီနေ့အဲ့ဒါလေးတွေကိုမြင်တတ်ဖို့လိုတယ်အနစ်ကလေးတွေကိုရှာတတ်ဖို့လိုတယ်အသက်ကိုကျွန်တော်ဒီနေ့ရထားဖို့လိုတယ်ဟာလေလုယာအဲ့တော့ကျမ်းစာကဘာပြောလဲဆိုတော့တားတော်ကိုရတဲ့သူကတဲ့အသက်ကိုရတယ်ဟာလေလုယာအာမင်ဘယ်သူရရင်တားတော်နော်မမားနဲ့နော်ကျမ်းစာကိုရတဲ့သူကအသက်ကိုရလို့ပြောလားမပြောဘူးဘယ်သူရလဲတားတော်နော်မှားမှာဆိုလို့နော်မှားမှာဆိုလို့ဆရာကြီးယူရတာကဝိညာဉ်တော်ရဲ့ဖော်ပြခြင်းကိုတေချာတိကျဗမာတွေကရှုံသွားခြင်းလို့ရှင်းနေအောင်ဆရာကြီးကရေးထားတာဗမာတွေကရှုပ်တယ်ဗမာစကားကလည်းရှုပ်တယ်ဗမာစကားလည်းရှုပ်တယ်ဟုတ်လားဟုတ်တယ်ဗမာစကားမပြောတတ်ရင်ရိုက်ပေါက်မပြောတတ်ရင်အဲ့ဒါတိုင်းပြည်မှာမီးလောင်သွားမယ်ဗမာစကားကစွပြောလို့မရဘူးတစ်လုံးကအတိတ်ပဲမတူဘူးဤနဲ့ဒီနဲ့မှာတော့ဤဒီမှာတော့အတိတ်ပဲကမတူဘူးဆိုတော့ဒီနေ့ဘာပြောလဲတားတော်ကိုရတဲ့သူကဘယ်သူကိုရလဲအသက်ကိုရတယ်ဟောကောင်းလိုက်တာဗျာတားတော်ကိုရရင်အသက်ကိုရပြီပြီးပေါ့ကြီးရအဲ့မှာပဲကြီးရတာပဲကဲတားတော်ဘယ်သူလဲယေရှုအဲ့ဒါအားလုံးသိတယ်အခုယေရှုခရစ်တော်ဘုရားကိုယုံကြည်တဲ့သူတွေကိုဘယ်လိုခေါ်လဲယုံကြည်သူခရစ်ယာန်လို့ခေါ်တယ်အဲ့ဒီယုံကြည်သူခရစ်ယာန်တရားလုံးကတားတော်ကိုရတာဘယ်လိုသိလဲတားတော်ကိုရတယ်မရအောင်ဆိုဘယ်လိုသိလဲပြောကြည့်အောင်ပြဿနာမရှိဘူးချင်းတို့ပြောအမှားများသွားရင်ဘယ်ရောက်တာနောက်ဆုံးအမှားရောက်တာပြောအထဲမှာအလင်းမဖြစ်ဘူးအထဲမှာအလင်းမဖြစ်တာလားအပြင်မှာအလင်းဖြစ်ရမှာအထဲမှာသွားလင်းနေလို့မရဘူးလေအလင်းဆိုဘာလင်းရမှာလဲအေးဟုတ်ပြီအသက်တာမှာဘုံတော်မထင်ရှားဟုတ်ပြီဒီဘက်ကပြောကြည့်ပါဦးတားတော်ကိုရတဲ့သူဆိုတာဘယ်လိုလုပ်လဲအရေးကြီးတယ်အသက်ကိုရတယ်အဲ့တော့အသက်ဆိုခရစ်တော်ရဲ့အသက်ကိုရတယ်ဒါဆိုခရစ်တော်အသက်ကိုရတဲ့သူကသူ့မှာဘာလက္ခဏာတွေရှိလဲနမိတ်လက္ခဏာရှိဘာနမိတ်လက္ခဏာမိုးလေးဟာချလောင်းအဲ့လိုလားဟုတ်ပြီ
နာယောဂငြိမ်းမယ်ဟုတ်ပြီဟုတ်ပြီဒါပဲလားဒါပဲနော်ကဲဒီဘက်ကပြောကြည့်ပါဦးရှိသေးလားအဲ့ဒါမမပါဘူးမမပါဒါမပြည့်စုံသေးဘူးအကုန်လုံးမမှန်သေးဘူးဟုတ်တယ်အနာယောဂငြိမ်းတယ်ဟဲ့လားဘာလို့လဲနှဆုံးနေတယ်အေဝံဂေလိပြောတယ်မှန်တယ်ဒါတော့ဒါသားတော်ရတဲ့လက္ခဏာလို့ဒါကတော့သိပြောလို့မရဘူးဘာလို့လဲတချို့ကကျွန်တော်တခုပြောပြမယ်ဒီနေ့အမေရိကန်နိုင်ငံမှာကျွန်တော်ကယ်လီဖိုးနီးယားမှာနာမည်အကြီးဆုံးကမ္ဘာမှာလည်းအကြီးဆုံးစီးရင်ဝင်တဲ့ college တခုရှိတယ်အဲ့ဒါဘာ college လဲဆို Bible College နော် Bible College ကတော့ဘာပြောခေါ်မလဲတမန်ကျမ်းစာတက္ကသိုလ်ပေါ့နော်အဲ့ဒီ Bible College ကအကြီးဆုံး Bible College က professor ဆိုတာရိုးရိုးတာမန်ဆရာနဲ့မတူနော်ဒါ professor ဆိုအားလုံးနားလည်ပါတယ်အမှန်တန်ရာထူးကြီး professor ကြီးအဲ့ဒီ professor ကြီးအားတဲ့ရိုးရိုးဆရာကြီးနဲ့တားတယ်နော်ရိုးရိုးဆရာလောက်ကတော့တနာတယ်သူကလေးတော့ပဲရှိ professor ကြီးကအောင်းစရာကောင်းတယ်အဲ့ဒီ professor ကြီးကကျွန်တော်တို့စိတ်နေတော့ဟာဒီကမ္ဘာအကြီးဆုံးအသင်းတော်က professor ကြီးဆိုတော့ဒီဆရာကြီးကတော့တားတော်ကိုရတဲ့သူပဲလို့ကျွန်တော်ထင်ပါပဲမဟုတ်လားဟမ်တားတော်ကိုရရင်မစိုးဗျာအဲ့အကြီးဆုံးကျမ်းစာကြောင့် professor ကြီးက Jesus Christ ကိုလုံးဝမယုံကြည်ဘူးယုံကြည်သူမဟုတ်ဘူးသူကပညာတစ်ခုနဲ့သိတော်တယ်သိတတ်တယ်သူ့ရဲ့တော်ခြင်းတတ်ခြင်းကသူဒီ Bible ကိုသူကကောင်းလေ့လာသင်တဲ့အခါမှာတခြားလူတွေတားလဲသူ့ကိုဘာယာရုပေးတာလဲဆို professor ယာရုပေးတာတကယ်လည်းတော်တာ Bible နဲ့ပတ်သက်လို့လာခဲ့ယေရှုကိုယုံတဲ့တရားဟောဆရာအဲ့ဒီတားတယ်သူကအကုန်သိတယ်ဒါပေမဲ့နောက်ဆုံးအဖြေရပါလို့ဆိုသူကအဲ့ယေရှုကိုမယုံဘူးလေကဲဘယ်လိုလုပ်လဲဒါကြောင့်ဒီကျွန်တော်တခုပြောပြမယ်ခုနဧဝံဂေလိလုပ်တယ်နှဆုံးနေနဲ့အဲ့ဒါတားတော်ကိုရတဲ့သူလို့တော့ပြောလို့မရဘူးဘာလို့ကျမ်းစာမှာပြောတယ်လေငါ့ကိုသခင်ဟုခေါ်သူတိုင်းနဲ့ကောင်းကင်နိုင်ငံတော်ဘာဖြစ်လဲမဝင်ရဘူးဟုတ်ဒါဆိုဘယ်လိုလူဝင်ရမလဲဒီမှာကျွန်တော်တို့ကကိုတော့နတ်ဆိုးနေတဲ့လူတွေကိုနတ်ဆိုးနေအနာရောဂါလည်းငြိမ်းပြီးတယ်ကိုတော့အခွင့်နဲ့ကျွန်တော်အကုန်လုံးတာလူတွေလည်းပြောင်းလဲတယ် revival service လို့တရားပွဲတွေလုပ်တယ်လူတွေပြောင်းလဲတယ်ကိုတော့ခွင့်နဲ့ဒါပေမဲ့ဘုရားကြီးကဘာပြောလဲမင်းငါအနေမသိမင်းတကယ်ကမခေါ်နဲ့မင်းကောင်းနေတယ်မဝင်ရအောင်ဒါဆိုဘယ်လိုလူကဝင်ရမှာလဲခမဲတော်ရဲ့အလိုကိုစောင့်တော့သူကဝင်ရမယ်ဒါဆိုခမဲတော်ရဲ့အလိုကပါလဲခမဲတော်ရဲ့လူကပါလေကပြောကြည့်အောင်ဒီဘက်ဖက်နဲ့ပြောကြည့်ပါဦးဟုတ်ပြီအမိုးကအရာကိုနီးစပ်တယ်အမိုးကထားပြောတယ်နီးစပ်တယ်ကဲတစ်စက်ပြောနီးစပ်တယ်နော်ဟိုရောက်သွားပြီလို့ကျွန်တော်ပြောနီးစပ်တာကဲနည်းနည်းထပ်ကြည့်ကြည့်အောင်ဒီဘက်ကခမဲတော်ရဲ့လူကပါအတိကခီးရှိတယ်အဲကျွန်တော်မြင်ပြောတယ်အရေးကြီးတဲ့တော့ချက်တွေလိုတဲ့ကျွန်တော်ဘွားမှာဘာလို့ခမဲတော်ရဲ့အလိုတော်အတိုင်းဖြစ်မှာကျွန်တော်ကောင်းနေတယ်ဝင်ရမှာခမဲတော်ရဲ့လူပါလေဟုတ်ပြီနီးလာပညာတော်ဆောက်ရှောက်တဲ့သူ no နည်းနည်းပြန်ဝေးသွားပြီ no ကျွန်တော်ပြောခုနပြောတဲ့စကားတော့ပါနေပြီဖြစ်ရခမဲတော်ရဲ့လူပါလေအခုကျွန်တော်တို့အရောက်စီတိုင်းလူသားရောက်စီတိုင်းတားတော်ရဲ့အသက်ကိုရစေခြင်းနဲ့ဟာလေလုယာအဲ့ဒါခမဲတော်ရဲ့အလိုတော်ယေရှုရဲ့အလိုတော်မဟုတ်ဘူးအဲ့ဒါလေးတွေပေါက်ဖို့လိုတယ်ယေရှုရဲ့အသက်ကိုလိုရဖို့လိုတယ်အသက်ဆိုတာဘာလဲဝိညာဉ်ကျွန်တော်မှအသက်ရှိတာကျမ်းစာမှာဘာပြောလဲခန္ဓာနဲ့ကင်းသောဘာဖြစ်လဲဝိညာဉ်နဲ့ကင်းသောခန္ဓာဒီဘာဖြစ်လဲအသေးအချင်းနဲ့ကင်းသောယုံကြည်ခြင်းသည်အသေးဒါဆိုရင်ခန္ဓာနဲ့ကင်းတဲ့
ဝိညာဉ်နဲ့ကင်းတဲ့ခန္ဓာအသေးဆိုဒါဆိုဝိညာဉ်ကဒီခန္ဓာကိုခေါ်တော့အဲ့လူကဘာဖြစ်သွားလဲအသေးဒါဆိုအသက်ကဘယ်မှာရှိလဲအေးအသက်ကဘယ်မှာရှိလဲဝိညာဉ်မှာဒီနေ့သားတော်ကိုရတဲ့သူကအသက်ကိုရဆိုအဲ့ဒါခရစ်တော်ရဲ့ဝိညာဉ်ကိုရတဲ့သူပြောနေတာဟာလေလုယာခရစ်တော်ဝိညာဉ်ရတဲ့သူကသူ့အသက်တည်ရှိတယ်ဗျာကျဲတယ်လို့ကြည့်လို့ရကျဲတယ်လို့ဆန်းလို့ရစမ်းနေတဲ့နေရာဆန်းဟိုအပေါ်ဆန်းဘေးဆန်းကျဲတဲ့နေရာဆန်းသူ့မှာအသက်ရှိတယ်သက်တည်ရှိတယ်ဟာလေလုယာအာမင်စမ်းနေမှလာပြီးဘုရားကျောင်းမှာလာခုံတာမဟုတ်ဘူးစမ်းနေမှလာခုံတာအဲ့ဒါဘာလဲငုံနေတာဘာလဲလားဘုရားကျောင်းမှာလာခုံတာနော်ကားတော်ကိုရတယ်ဒီနေ့အဲ့ဒါလေးကိုကျွန်တော်ဒီနေ့အဲ့ level လေးပေးရှင်တယ်ဒီလိုပြောလို့ဟာခင်ဗျားတို့ဒီရလူတွေကတားလို့မရကျွန်တော်မဆိုလို့ပါဘူးဒါပေမဲ့တခုတော့ရှိတယ်ဒီအကြောင်းအရာကိုဘုရားဝိညာဉ်ကအထက်ကပြောခိုင်းတယ်ဆိုဒီထဲမှာဘသူကတားလို့မရလဲကျွန်တော်မသိဘူးကျမ်းစာကိုရတဲ့သူကတော့ရှိလိမ့်မယ်ဘာလို့အကွာဒီခေတ်ကကျမ်းစာတိတ်ပေါ်တယ်ကျွန်တော်ပြောပြမယ်တရုတ်ပြည်မှာကျွန်တော်ခုနှစ်တော့ထားလိုက်တော့ခုနှစ်တော့တိကျကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်သိရမှာတရုတ်ပြည်မှာဒီယေရှုခရစ်တော်ဘုရားသာသနာရောက်သွားတဲ့အခါယေရှုကိုလက်ခံလို့ကြာတရုတ်ပြည်အဲ့တရုတ်ကိုတတ်တာပပစစတတ်ကျမ်းစာကိုရှိတဲ့တိမ်တက်စင်းရှာပြီးအပြတ်ရှာကျမ်းစာကိုရှိတဲ့ကျမ်းစာကိုယူတတ်ပြီးအရင်ကြောက်အဲ့တော့ခရိယာနေရှိတယ်ဆိုရင်ဘယ်လိုလုပ်သိနိုင်လဲဘုရားကျောင်းဆိုဝေးရောဘုရားကျောင်းဆိုဝေးဘုရားကျောင်းလာမတင်နဲ့ဘုရားကျောင်းတည်လို့တော့သေသွားမယ်ကျမ်းစာအုပ်လေးတော့ထားကားထဲမှာထောက်ဘာမှထောက်လို့မရအိမ်မှာထောက်လို့မရထားရတဲ့ကျမ်းစာကိုမီးရှို့အဲ့ဒီအိမ်သားကိုဓာတ်နဲ့ထိုးဘက်နဲ့ထိုးတတ်ပြမီးရှို့တတ်ပြအဲ့လိုခစ်ရှိခဲ့တရုတ်ပြည်မှာအဲ့တော့ယုံကြည်သူတွေအများကြီးရှိတယ်ဖျားကိုယုံတဲ့တကယ်အာဃယုံကြည်သူတွေအသက်ကိုရတဲ့ယုံကြည်သူတွေအပလာယုံကြည်သူမဟုတ်ဘူးခရစ်တော်ရဲ့အသက်ကိုရတဲ့ယုံကြည်သူတွေရှိအဲ့ယုံကြည်သူတွေကတယောက်နဲ့တယောက်ဘယ်လို contact လုပ်လဲဘယ်လိုဆက်သွယ်လဲစကြဝဠာဒီမှာယုံကြည်သူရှိတယ်အခုဒီမာရှယ်တောင်းမှာယုံကြည်သူရှိတယ်ဆိုရင်ဘယ်လိုသိရလဲဒီလိုမျိုးဘုရားရှိခိုးလို့မရဘူးရှောက်ပြောလို့မရဘူးပြောတာနဲ့ခရိယန်ဆိုတဲ့တတ်တာကိုယ်တိတ်နေရအဲ့တော့ဘယ်လိုသိရလဲသူတို့ရောက်တဲ့နေရာမှာနော်ဒီနေ့ဒီနေရာမှာခရိယန်ရှိတယ်ခရိယန်နေလာသွားတယ်ဆိုရင်ဘယ်လိုသိရလဲငါတို့ဒီနေ့အဲ့လိုမဟုတ်ဘူးသူတို့ဘာလို့လဲသူတို့ဒီနေရာလာသွားဆိုဒီနေရာလေးမှာ9ရုပ်ကလေးဆွဲခဲ့တယ်အခုကျွန်တော်ကားတွေမှာလေတချို့ကားတွေမှာနောက်မှာစတစ်ကာလေးတွေကတယ်9ရုပ်လေးတွေ့လား9ကလေးတွေ9ရုပ်ကလေးပြီးတော့အထဲမှာတချို့ဆိုရင်Jesus လို့ရေးထားတယ်ချုပ်ကားတွေမှာဒါပေမဲ့အရင်တော့ကတော့ဘာ Jesus မှရေးလို့မရ9ရုပ်ကလေးဆွဲခဲ့တယ်အဲ့ဒီ9ရုပ်ကလေးကိုတွေ့ရင်ဒီနေရာမှာယုံကြည်သူတွေရှိတယ်လာသွားတယ်ဆိုတယောက်နဲ့တယောက်သိတယ်အမှတ်သားလေးပေါ့အခုခေတ်ကတော့ကျွန်တော်တို့အခုခေတ်ကတော့ဘာလဲဆိုဂိမ်းနေတာပေါ့အခုကျွန်တော်တို့လမ်းထဲမှာလမ်းတစ်ပေးမှာကျွန်တော် spray တွေနဲ့လေစာတွေရေးသွားတယ်အဲ့စာတွေကျွန်တော်မဖတ်တတ်ဘူးမဟုတ်တယ်မလားအဲ့ဒါသူတို့သိတယ်သူတို့ဂိမ်းကသူတို့ရဲ့စာတွေငါတို့ဂိုင်းသားတွေဒီမှာရှိတယ်ဒီနေရာမှာပတ်ဝန်းကျင်မှာရှိတယ်ဒီနေရာကိုလာသွားဆိုသူတို့ကအမှတ်သားထားတယ်တချို့အိမ်သားသွားရင်အိမ်သားထဲမှာချစ်ထားတယ်ကျွန်တော်တွေ့တဲ့နေရာတိုင်းမှာမြေထားစီမြေထားမှာအမှတ်သားတွေလုပ်ထားတယ်အိမ်သားသွားအိမ်သားထဲမှာချစ်ထားတယ်အဲ့ဒါဘယ်ရလာလဲအရင်တော့ခရိယန်တွေသူတို့ရှိတယ်ဆိုအဲ့9ရုပ်လေးနဲ့အမှတ်သားလေးနဲ့လာခဲ့တာဟုတ်ပြီအဲ့ဒါခရိယန်ရှိရနောက်တစ်ခုသူတို့ဒီနှုတ်ကတော်အယံဖတ်ချင်မရှိဘူးအဲ့ဒါဘာလို့ဆိုအဲ့ကျမ်းစာတောင်းလို့မရဘူးသိတာလို့မရဘူးသိတာသိသွားမှာဒီလိုကျမ်းစာကိုကင်လို့မရဘူးအဲ့တော့ဘာလို့တမန်ကျမ်းစာတစ်ခုရတရွတ်ကိုစော့ဆိုဖြဲပြီးတော့အဲ့ဆိုင်လို့ဖြဲချစ်ပြီးသိတာမျိုးအဲ့တရွတ်ကိုဖတ်တာဆိုတကယ်လို့ဒီမှာခရိယန်ကြောင့်တွေ့ရဆိုရင်အဲ့ဒီကသူ့မှာကိုယ်မှာရှိတယ်သူ့မှာတရားရှိတယ်အဲ့ညာဒီမှာလာပြီးအဲ့ဒီကိုလဲပြီးတော့သူ့ကိုကိုရှိရဒီဘက်ကျမ်းတွေကိုသူ့ကိုဘေးသူ့ရှိရကျမ်းလေးယူအဲ့ဒါလေးကိုဖတ်နေရအဲ့လိုသွားတာပြုတ်ပြမှာချင်းတော့အရင်ဆိုတာကျမ်းစာတွေအကုန်ပြီးရှုပ်ဒါပေမဲ့ဒီ
Dini, I won't say going on. Dini Gabama. A piano song. Janza Oko Gabao, a Miazo Toy Piagia, the only name of Piano. Piano, I was here. I don't know about it. Dini, the only name I don't know a chain of Piano. Tado go yamu, Yadeva, Matu. At the time, a young one. A young one. Yay, that is she. You know what I mean? Correct of the attention. Amen. That is what I did. Piano Debbie, I'm going to Nathaniel, we don't show me of them now. They are all Pastor Lamalian, and a Taro. Dikima, we don't do each other all the nation you are. Dollar the Tom go. Dollar none of them go. Lodging Julia, General Musu. Taro Yad money. Taro Yad at that time. I was your call. How did you prepare me? Tini at the Mayame. I didn't know my say. Correct way to that in Yarage of your name, John Baby. I ain't cheated. I have a piano. Show and I don't want a babole. Now, now, Yadano. Yesu, Lalo Babole. No, no, Agule, when you know, that's no when you know, say no, any when you know, telling you, Babette. No, no, I did him. Piaga, I did it by Lamano and Nona. Hallelujah. I mean, I think I saw that chimney. Now, we have a Tamatam and a Bati Gojumale. Lumi the Galachano Babole. Correct on I Shima Babile, a Tilame. I mean, great on I machine, great on Tamia, but not Timala. A till lodging so ye, chance I did a lime shale, but what did you Yiji? Hallelujah. I mean, I don't Louis, but Louis at that, I think you will. Mrs. Tinetro at that, I think will give you. Nina Molino did away. Do they mean that away? Ye chore away. Tabe what the dollar? Any did it wallet away. Who started the wallet away? Tabe what the dollar? I yeji that what the dollar yeji. Hallelujah. How more yali, Piano, cut the noya, a thing, a chain and a penny. And about it. Taro was yale, Taro the page out to a ma, Taro was Jama, they would get up. Amen. Taro me, I mean, at the Miabu, Bati Luzina. Pama, the machine, was out there at the Mobu. At the Lomatine, he designed an Albion lane, and he never recycled them. The Lungere designed this on machine. Not go home, Lungere, not only Asia, how Piamino, Santa Vino, Piachoga, Dabe, Bama, the machine. A tello geno, tanto gusciano, te yame. Hallelujah. Amen. They don't look the guy, critical and shitting of Georgia. Taro, Tema. Yawari, Taro, Yabari, a tipsy. How loyal, Piano, cutting noya, a tipsy. Dine, General, a tetama, a young chile. Dine, John Number of the cool, Chiche. Pabiola Guna. Taro Yare do a tego Yare. Quedado in Korean, Taro Yabila. Taro Yabila. And that's Sendaya. Palo DJ Yiji. DJ Yiji. Taro Yahu Yiji. Taro Yatama Janes Tabu Sedaba. Taro may have been a Bama Deba. A young wood marginal. Manning a lady up. I could tell her out there. Lady Shivida. Not the need tapping to a pasta pibi. Get it? How we know? I go Lady Shivi. Not the need be to Reverend Bibi. Lemayavi. Tell them Reverend Bibi to Balone. And do they not tell me to Reverend Banya to shout the Ahosaro, the Ahorome? Lemayavi. Go to Yam.
ဒါပေမဲ့သူ့တက်တာဘာဖြစ်နေလဲဆိုတော့ညာတိုင်းအင်တာနက်မှာတက်ပြီးတော့ masturbation တက်လုပ်နေတယ်မဟုတ်တာတွေလုပ်နေတယ်ကဲဘယ်လိုလုပ်လဲအဲ့တော့ကျွန်တော်ဆက်တယ်လားဆရာကျွန်တော်ညဆိုအင်တာနက်တက်ပြီးတော့အဲ့ဒီမဟုတ်တာတွေလုပ်တယ်ဆရာအပြစ်ရှိလားမဲအဲ့ဒါအပြစ်ရှိလားဆရာကျန်တာကြောင့်၄နှစ်တက်နေတော့ကျွန်တော်လာမေးတယ်အပြစ်ရှိလားမင်းမသိဘူးလားလို့မဟုတ်လေဆရာတဲ့ကျွန်တော်တို့ကလူငယ်ပဲတဲ့ကျွန်တော်တက်ကအခုမှ20နှစ်23မှရှိသေးတယ်ဒီအရာကကျွန်တော်ကဘယ်လိုကြော်လွှားနိုင်လဲအပြစ်ရှိလားအသက်20နှစ်23နှစ်ကျန်းစာတော့မပါဘူးနော်ကျန်းစာတော့20နှစ်23နှစ်အသက်50နှစ်အသက်80နှစ်မဆိုင်ဘူးအဲ့တော့သူ့ကိုကျွန်တော်ပြောပြလိုက်တယ်ဟုတ်ပြီမင်းဘူးလုပ်တဲ့အလုပ်မျိုးကိုအသက်20နှစ်မှလုပ်တာမဟုတ်ဘူးမင်းဘူးလုပ်တဲ့လုပ်ကို20နှစ်မှလုပ်တာမဟုတ်ဘူးဒီလုပ်ကိုအသက်50လူကြီးလည်းလုပ်နေတယ်ဟိုစီမွေးလုပ်ငန်းရှင်ကြီးလည်းဒီလုပ်နေတဲ့သူရှိတယ်ဂုံကြီးရှိလူကြီးတွေလည်းဒီလုပ်နေတဲ့သူရှိတယ်ဒီနေ့အတင်းတော့ပါစတာကြီးတွေမှာဆိုရင်ဒါဒီလုပ်နေတဲ့လူလည်းရှိတယ်တရားဆရာကြီးလည်းရှိတယ်အင်တာနက်မှာတက်ပြီးမဟုတ်တာတွေကောင်မလေးတွေတက်ကြည့်မရှိဘူးလားရှိတော့ဗောဆရာကျွန်တော်ဘယ်လိုလုပ်အောင်လဲတဲ့မင်းတို့ဘယ်သူကကျမ်းစာကြောင့်တက်ခိုင်းတာလဲကျွန်တော်မေးတယ်ကျွန်တော်ရဲ့ဆရာကြီးကတက်ခိုင်းတယ်ကျွန်တော်ရဲ့အိမ်ကတက်ခိုင်းတယ်အဲ့ဒါပြဿနာပဲဒီနေ့ပြဿနာအဲ့ဒါပဲကျမ်းစာကြောင့်တက်တာကောင်းလားမကောင်းလားကျမ်းစာတက်တာကောင်းလားကောင်းပါလေမဟုတ်တဲ့ကြောင့်တက်တာမဟုတ်လေကျမ်းစာကြောင့်တက်တာမကောင်းလားကောင်းပါလေတားတော်ကိုရပြီးမှမင်းကကျမ်းစာကြောင့်တက်ရမှာဟာလေလုယာတားတော်ရတဲ့လူက masturbation လုပ်မလားပြောကြည့်ပါဦးအဲ့ဒါတားတော်ရတဲ့ဒီပါစတာကအတင်းတော်ပတ်စံလိမ့်လားတားတော်ရဲ့ဝိညာဉ်တားတော်အသက်ရတော့လေတော့ပေးချင်နေတာယူဖို့လားမပေးဖို့လားဟာလေလုယာအသက်ရှင်နေရပေးဖို့အချိန်တိုင်းမတူဘူးအခုကျမ်းစာကြောင့်တော့တက်တယ်ကျမ်းစာကြောင့်ပြီးတော့မယ်တဲ့နောက်နေ့ဆိုရင်ဆရာကျွန်တော်ကြောင်းဆင်းပြီးကျွန်တော်မှုတော်ဆောင်တော့ဘယ်လိုလုပ်အောင်လဲတဲ့မင်းငါပြောပြမယ်မင်းခရစ်တော်မရဘူးတဲ့ဘာလို့ကျမ်းစာကြောင့်တော့တက်တာလဲကျွန်တော်မသိဘူးလေတဲ့လူကြီးတွေကကျွန်တော်ဆရာတွေကကျွန်တော်မိကျမ်းစာကြောင့်တက်ရမယ်ပြီးမှုတော်ဆောင်လုပ်ရမယ်ကျွန်တော်ရဲ့အဆွေမျိုးတွေကကျွန်တော်အတိုင်းဝိုင်းကျမ်းစာကြောင့်တက်ပါကျွန်တော်တက်တယ်ဒီနေ့ပြဿနာအဲ့ဒါပဲကျမ်းစာကြောင့်တက်တာကောင်းလားကောင်းတယ်မကောင်းဘူးကောင်းတယ်ဒါပေမဲ့ကျမ်းစာကြောင့်တက်မယ်ဆိုတော့နံပါတ်1အရှင်ဆုံးတာတော်ကိုရဖို့ရည်ကြည်တယ်ဒီနေ့ကျမ်းစာကြောင့်နေဆင်းလိုက်တာနေတိုင်းပဲဝိယုံနေခြုံလိုက်တာအများကြီးပဲအယောက်1000လောက်ရှိတဲ့တရက်ကိုကျွန်တော်သိတဲ့လူတွေဆင်းနေတာဒါပေမဲ့တာတော်တကယ်ရလားသူတို့မှာတရားဟောတဲ့ license ပဲရတာရှိတာအထက်မှာတာတော်မရှိဘူးအဲ့တော့ဘာလို့လဲအင်တာနက်တက်ပြီးတော့ masturbation လုပ်တယ်ကျွန်တော်ပြီးခဲ့တဲ့အပတ်ကကျွန်တော်ဟိုနောက်ကိုလိုက်တော့မှကျွန်တော်သွားကြပါတယ်အဲ့မှာအစိုးရညီမတယောက်နဲ့ကျွန်တော်တို့ပြန်ဆုံးတယ်ညီကောင်မောင်တို့ကျွန်တော်တို့စကားပြောတယ်ကျွန်တော်တို့အဲ့မှာမိသားရဖွဲ့တယ်ကျွန်တော်တို့ပါဝင်ခဲ့တယ်ဩဒီနေ့မြန်မာသာသနာမှာကျွန်တော်အရန်ကိုကျွန်တော်စိတ်ကောင်းဖြစ်သွားတယ်ဒီလိုပဲစကားတွေညီကောင်မောင်တို့ကပြောကြတဲ့အခါတချို့ကအကြီးကျယ်တာတရားဟောနေတာဒါပေမဲ့တက်တာမှာတားတော့မရတော့ဘာဖြစ်လဲ sex ကိစ္စနဲ့မလွတ်တဲ့လူတွေအများကြီးပဲဘယ်လိုလုပ်မလဲကျောင်းဆရာကောင်းတယ်နော်ကျွန်တော်တခုပြောပြမယ်ကျွန်တော်ချစ်လို့လာပြောတာနော်တင်းတို့ရဲ့ဝိညာဉ်ကိုတန်ဖိုးထားလို့ကျွန်တော်ပြောတာကျွန်တော်ဒီနေ့ရေထဲမှာ2ချိန်3ချိန်ဆင်းနေရတာကျွန်တော်နေရလည်းပူသေးတယ်လူနေပြောရင်ကျွန်တော်ပြင်မှပါတယ်ဒါပေမဲ့ကျွန်တော်ရဲ့ခန္ဓာ physical ကတော့ကျွန်တော်ဟိုအဖြစ်ပြင်မယ်ကျွန်တော်ရဲ့ spiritual ကတော့လုံးဝ 100% ပဲကျွန်တော် strong ဖြစ်သွားတော့မဝေးနဲ့
ကျွန်တော်ချစ်လို့လာပြောတာဟုတ်ပြီသူတို့ကတော့အပြောကောင်းလို့အတိုင်းဝိုင်းနေကောင်းလို့သူတို့အောင်မြင်တယ်လို့သူတို့သွားနေတာဒါမိတ်ဆွေအရေးကြီးတာသင်နဲ့ကျွန်တော်နဲ့အောင်မြင်ဖို့အရေးကြီးတယ်အာမင်အောင်မြင်ခြင်းဆိုပုံမှာလေတားတော်ကိုရတဲ့သူကကမ္ဘာမှာလောကမှာအောင်မြင်ဆုံးသောသူဖြစ်တယ်ဟာလေလုယာဒီနေ့တားတော်ကိုရဖို့လိုတယ်你这样的话啦，喂，路里都嗡嗡的，飙来的飙，但没爱路里设计上来，这种你送的人压力，压力就那路的呢，变家里压力，不是弄嘞，那就不嘛打到那嘛拼的啦，我一接的呢，心里的，打到过压的都个累么啦，标记啊，累么啦，累嘛。တားတော်ကိုရတဲ့သူကမိမလိုက်စားမလားလစ်မလစ်မိမမပါလဲလိုက်စားမလားလိုက်စားပါမိမပါလို့မိမမရှုပ်တာတော့ဗျာအဲ့ဒါတားတော်ရတာမဟုတ်ဘူးမိမကိုကြောက်လို့ကျွန်တော်ခီးသွားရင်ကျွန်တော်မှရာဇဝင်ရှိတယ်တော်တော်များများလည်းသိကြပါကျွန်တော်2003ကအမေရိကကိုရောက်တယ်LAကိုရောက်တယ်2007မှာကျွန်တော်တက်တာပြောင်းလဲတာအဲ့တော့2003ကနေ2007ဆိုတော့ဂျားထဲမှာ4နှစ်ရှိတယ်အဲ့4နှစ်လုံးကျွန်တော်မပြောင်းလဲကျွန်တော်မိုးလင်းနာနဲ့ကျွန်တော်အရက်တော့တယ်ကျွန်တော် drugs တွေသုံးတယ်ပြီးရင်ကျွန်တော်ဘာဖြစ်လဲနေတကာလှည့်ပြီးကျွန်တော်ကိုပတ်စံနဲ့ငှားရင်ကျွန်တော်တချင်းလိုက်ဆိုတယ်ဒီ United States ထဲမှာဒါဆိုကျွန်တော်အဲ့4နှစ်လုံးမျက်စိနှလုံးပွင့်ကျွန်တော်ရမတော့မနေနိုင်ဘူးမေးကြည့်ဒီမှာကျွန်တော်မိမရှိကျွန်တော်အဲ့ဒီမှာကျွန်တော်ဒီမှာရက်ွက်ထဲမှာအကုန်သိတယ်ကျွန်တော်ခီးလို့မဆိုင်ကိုမဆိုင်လည်းကိုတော့ကျွန်တော်ဘူးမှမဆိုင်ကျွန်တော်ရောက်တော့မတော့ဘဲလည်းမနေနိုင်ဘူးကျွန်တော်မူးရစတဲ့လုံးမူးနေတာအခုကျွန်တော်သွားတယ်ခီးသွားရင်လေပြန်ခွင်းမှာကျွန်တော်ခဏလေမြန်ခွင်းမှာလေမြန်ကြံခဲ့တယ်ကျွန်တော်စီးမဲ့လေမြန်ကြီးထွက်သွားပြီကျွန်တော်ကိန်းရောက်လေမြန်မရှိတော့ဘူးအမြဲတမ်းလေခွင်းမှာအေးရဒီ United States မှာတိတယ်လူအများကြီးပဲထွန်းတော့လာချုံပြီးတော့ဘယ်တော့မှသွားမချုံနဲ့တဲ့သူရောက်ပြီဆိုမှလေစိတ်ရောက်မှသွားတယ်ဘာလို့သွားချုံရင်အမြဲတမ်းချင်းသားရှင်ဘယ်တော့မှမရောက်ကျွန်တော်နောက်ကျတယ်အမြဲတမ်းနောက်ကျဘာလို့နောက်ကျလဲလေစိတ်မှာရှိတဲ့အရက်ဆိုင်တွေကအမတန်မှ stress ဆောင်တော့တစ်ကောင်းလေစိတ်ရောက်ဘူးလားမသိအရက်ဘားလေးတွေဝါရေလည်းမိုက်တော့အဲ့မှာရက်ပလင်းတော့ထိုင်ယူတာအပြဟာတော့လို့ကောင်းမကောင်းဆွဲကောင်းတာလေပြန်ကြီးထွက်သွားပြီခဏလွင်ခွင့်မှာအေးရတယ်တော့ဒါပေမဲ့ဒီနေ့ကျွန်တော်ခရီးသွားတယ်ဒီနေ့2018 2007ဆို10နှစ်ကြာသွားပြီဒီနေ့လေဝင်အရက်ဘားတွေကလွန်ခဲ့တဲ့10နှစ်ကအရက်ဘားတွေပုံတော်မိုက်နေတယ်ဝါထိုင်ပြီးတော့ရေနဲ့ဆွဲနေစရာဆွဲဆောင်တာအပြတ်မိုက်တယ်တော့ကြည့်လိုက်လေစိတ်ကအရက်ဘားတွေဒါပေမဲ့ကျွန်တော်ဒီနေ့ရင်အောင်ကျွန်တော်မခုံတော့ဘူးကျွန်တော်ပတ်စံပြေးရှိတယ်အဲ့ဒီအရက်ဘားကျွန်တော်တနေ့ကိုထဲတော့နိုင်တယ်ဘာရက်လဲလာခဲ့အကောင်းဆုံးဈေးမျိုးရဲ့ကျွန်တော်တောက်နိုင်တယ်ဒီနေ့ကျွန်တော်ပတ်စံရှိတယ် credit card လည်းရှိတယ်ကျွန်တော်တောက်နိုင်တယ်အရင်တော့အဲ့ဒီရက်ဘာမှရက်မတောက်မနေနိုင်ဘူးမနေ့မိုးလေးဘေးမရှိဘဲမနေနိုင်ဘူးကိုကင်းမရှိဘဲမနေနိုင်ဘူးအဲ့ဒီမှာကျွန်တော်နဲ့ပေါင်းတဲ့သင်ငယ်ချင်းတွေရှိတယ်ဟိုတလောကပဲကချင်ညီကိုကြီးတယောက်သေတော်သွားပြီကိုပေါ်တဲ့တရားလူသိမလားတော့မသိကချင်လူမျိုးဖြစ်တယ်ကိုပေါ်တဲ့ musician သမားတွေအရန်ချစ်တယ်သူ့ကိုလည်းချစ်တယ်လူတိုင်းချစ်တယ်ကိုပေါ်လို့မသိလို့မရှိဘူးကျွန်တော်တို့ music တဲ့လောကမှာကချင်လူမျိုးဖြစ်တယ်ကိုပေါ်ဆိုသေသွားပြီမကြသေးဘူးသေသွားပြီကိုပေါ်နဲ့ကျွန်တော်ရေးလဲဆွဲသွားမယ်ဒါပေမဲ့ဒီနေ့ကျွန်တော်ဟိုလောကမြန်မာပြည်ပြန်တယ်2017
December 23 လောက်မှာကျွန်တော်တို့ဗမာပြည်ရောက်တယ်ကျွန်တော်ပြန်ထွက်တယ်24မှာပြန်ထွက်တယ် January 24တလားတိကြာအခု2007ကျွန်တော်ပြန်ရောက်နေတယ်ဆိုကြာတော့ကျွန်တော်ခြားလေးတွေကောင်ရောက်လာကျွန်တော်ရှိဟိုတယ်ကိုရောက်လာမိမရှိတယ်မိမမသိအောင်အချက်လေးတွေပြရောက်လာညာအိမ်ညာဘာဝထားဆိုဝတ်စကုကျွန်တော်တို့ဘာဝတ်စကုနဲ့တွေ့ဆိုအားလုံးသိအောင်ပြောမယ်ဆိုရင်ဟိုလေဗီဒီယိုကင်မရာသမားတွေဓာတ်ပုံကင်မရာသမားတွေဝတ်တဲ့ဝတ်စကုတွေ့ဘူးလားမသိအဲ့ဒီအများကြီးပါလေသူတို့ဖလင်ဘူးတွေထည့်တယ်ဘာတွေထည့်တွေ့ဘူးလဲနော်အေးအဲ့တိုင်းပဲကိုရောရှောကကိုကအဲ့ဝတ်စကုလေးဝတ်လာပြည့်ရောက်လာပြီအော်ကိုထုံးရဲတယ်ပြစ်ဖက်တာအယောင်ဝမ်းသာတယ်ကျွန်တော်မတွေ့ရချာလာဟာကိုကြီးလာမယ်ဆိုတော့တိလို့လေညီလေးကစောင့်နေတာဟာလားအေးမင်းတို့တွေ့ရအယောင်ဝမ်းသာလာခိုင်းလာကိုကြီးမိမအောင်လေငါမိမသွားပြီလို့သူမျိုးရင်သွားတယ်လေကျွန်တော်တယောက်ပဲဟိုတယ်မှာကြာခဲ့တယ်တော့ဖုန်းဆက်လာအေးလာခဲ့အဲ့လေငါတကယ်မရှိဘူးငါမိမသွားပြီငါမိမကသူမျိုးတွေရှိသွားပြီသွားတွေ့တယ်မဲခန်းမှာတော့မိမလည်းမရှိတော့ကလိုက်တယ်ရေးတယ်ပျော်ပြီးတော့ပြီးတယ်ပြောဒီမှာကြည့်နေအကိုကြီးတယ်တင်းဆိုဘာလို့လဲသူ့ရဲ့အဲ့ဒီဝတ်စကုတ်ကိုဖွင့်ပြလိုက်ဝါကြော်လက်သွားတယ်အဲ့ဒီဝတ်စကုတ်ထဲမှာစေးပေါင်းစုံပါတယ်ယာမတော့တော့အယောင်ပေါင်းစုံတယ်ဒီကောင်ကအကိုကြီးဒါဈေးအမြင့်ဆုံးဟာဒီနေ့ဘဲမြူပါတယ်အကုန်ပါတယ်ဟာမင်းအင်းနဲ့တဲ့ဟုတ်ပါလားတော်တော်တန်မိုးကြည့်တဲ့အင်းကြီးပဲအကိုကြီးကိုပြုစုချင်လို့ကျွန်တော်ဟိုတယ်အခုမကြသေးပြီးခဲ့တဲ့ဒီဇင်ဘာကျွန်တော်ဟိုတယ်လေးကိုရောက်လာပြုစုလာဗမာမညီကိုလေးသိချစ်ချာကောင်းတယ်ကျွန်တော်ပြည်သက်တွေရှိတယ်ကျွန်တော်ချစ်တဲ့ညီကိုတွေရှိတယ်ငကိုလေးကပေါင်းလာတယ်ကိုထုံးရောက်လာဆိုရေတွေရောက်လာပြီးရေလည်းပြုစုကြတာတို့ကဟောငါကိုကြီးနိုင်ငံကျောင်းမှာသွားနေတာမပြုစုရတာကြာပြီလာတော့ကျွန်တော်ကြည့်လိုက်တာဆေးရအမိုက်စားရည်ပဲဒီကောင်လေးကရေတယ်ဟိုသမားတွေတထိအဲ့ခုကျွန်တော်လာတဲ့ခြားတွေကတထိကျွန်တော်နာမည်တော့ပြောတော့တထိစီးတဲ့ကဒီမှာရှိတဲ့အမေရိကန်တော့မစီးနိုင်ဒီကောင်စီးရတဲ့ကဒေါ်လာ8သိန်းလောက်တန်တယ်အခုရန်ကုန်မှာစီးနေဒေါ်လာ8သိန်းဗမာပြည်မှာဆိုစဉ်းစားကြည့်ဗမာပြည်မှာဒေါ်လာ8သိန်းတော့ဟိုမှာ3800မရဘူးဟိုမှာတောင်းနဲ့ပဲဖြစ်ကုန်တိမ်ပေါင်းတောင်းနဲ့ပဲဖြစ်ကုန်စီးရကတထဲရောက်အကိုရုပ်ပြုစုချင်လို့ဟာငါညီယာကျေးဇူးတင်တယ်ချိုင်မှာသူလည်းအေးစေးရတယ်အေးတော့အေးမတော့နဲ့ကွာတဲ့ဘာလို့မလဲအေးတဲ့ဒီမှာသူ့တပည့်ကိုလှမ်းပြီးတော့တပည့်ကကားရရတယ်သွားယူပြီးတော့ကားပါကရရတယ်ကားရရတယ်လို့ကိစ္စဘူးဆွဲလာရှမ်ပိန်းနဲ့ရမိုက်အဲ့ဒါလေးဟာစကားပြောအခုခဏလေးဒီကနေ intro လေးလုပ်ပြီးတော့ရှမ်ပိန်းလေးဆွဲပြီးတော့စကားစပြောအောင်လေဟာโอเคထိုင်ပါကိုတော့ချောရဲโอเคအဲ့မင်းယူလာရှမ်ပိန်းမြောက်မေတော့လုပ်ပါဘယ်သူမှမရှိပါဘူးအဲ့ဒီခန်းမှာကျွန်တော်တယောက်ကျွန်တော်နဲ့တူပဲကျွန်တော်မိမလည်းမရှိဘူးဘယ်သူဆိုမှမရှိဘူးကျွန်တော်တော့ရင်ဘယ်သူမှလည်းမသိဘူးတော့မယ်ဟာလည်း share နေပြီပဲဒါပေမဲ့ကျွန်တော်ပြမယ်တားတော်ကိုရတဲ့ခါပါလေအထဲကဝိညာဉ်ညီလေးအရင်ကျေးဇူးတင်တယ်ကွာမင်းကိုယူလာပြီးတော့ပြုစုပြီးတာအရင်ကျေးဇူးတင်သူခန္ဓာကိုယ်နဲ့ပါတဲ့ဆေးတွေတန်ဖိုးဘယ်လောက်ရှိဆိုကျွန်တော်သိတယ်ကျွန်တော်ဘဝမှာလည်းဆေးပေါင်းကိုချလာတယ်အမေရိကန်နိုင်ငံမှာဆေးပေါင်းကိုချလာတယ်ဆေးတွေတန်ဖိုးတွေကျွန်တော်ကိုသိတယ်ဆေးကိုကြည့်လိုက်ဒီဆေးကအင်လားဒီဆေးကတကယ်ကောင်းတဲ့ဆေးကျွန်တော်ကြည့်လိုက်တာလည်းသိတယ်နံပါတ်4မှာပေါင်ဒါရောထားတဲ့နံပါတ်4လားတကယ်နံပါတ်4ဆေးလားဆိုတာရှိသေးတယ်အဖြူမြင်တဲ့နံပါတ်4မလုံးနဲ့ပေါင်ဒါလေးရှုံနေတဲ့ပမာတွေအများကြီးပဲအဲကြောင့်ယောဂဆောသီးရဖိတ်ကုန်တာကလေးပေါင်ဒါလေးဟိုပါလဲဘာခေါ်လဲဝိုင်ကိုလဲပေါင်ဒါလေးရောထားတာရှိတယ်အများကြီးပဲကျွန်တော်ကြည့်နေတာသိတယ်သူယူလာတဲ့ဆေးတန်ဖိုးကြီးတွေပဲတစ်ချိန်တစ်ခါတော့ဆွဲလိုက်တော့အိုးရေလည်းမြောက်သွားမှာကောင်းရင်ရောက်သွားမှာဒါမဲ့ကြောင့်တားတော်ကိုရတယ်သူဟာဟာလေလုယာမင်းကြီးကျေးဇူးတင်တယ်မင်းရဲ့စေတနာကိုငါရမ်းတယ်လို့အော်ကိုလုံးရောလှုပ်ပါကျေးဇူးတင်တယ်စကားထိုင်ပြောကြည့်အေးကျွန်တော်ထင်တော့တယ်ကိုလုံးကြည့်ရတာတခုတော့ထူးဆန်းနေတယ်ဗျာငါညီကိုရအရင်နဲ့မတူဘူးငါကိုကြီးစကားပြောတာရလည်းအရင်နဲ့မတူ
တာတော်ကိုရတယ်သူကအသက်ကိုရတယ်ဟာလေလုယာအဲ့ဒါနဲ့လာငါကြီးထားဆွတောင်းပြီးငါမျိုးဆွတောင်းပြီးဟာရတယ်အော်လို့တောင်းပြအောင်ကြီးစက်တဲ့ဂုတ်တယ်ဗျာအကုန်ဂုတ်တယ်ဗျာဖျားဆိုဂုတ်တယ်တောင်းတယ်ကောင်းတယ်တော့ကောင်းတယ်ကျွန်တော်တောင်းတယ်ကိုတော့ကျွန်တော်အရန်ချစ်တဲ့ညီကိုတွေဖြစ်တယ်ကျွန်တော်လည်းချစ်တယ်ကိုတော့ချစ်လို့မကြီးလို့ဒီမွေးစေကျွန်တော်လာတိုက်တယ်ဒါသူမြစ်တာနဲ့လာတာမြစ်တာရှိလို့လာတာတထေးတွေသူတို့ကိုတွေ့ကျင်တယ်တွေ့ကျင်တယ်တွေ့လို့မရဘူးသူများဖုန်းခေါ်တော့အတွေ့ခံရတယ်မဟုတ်ဒီနေ့ကျွန်တော်လာမဆိုလို့စောင့်နေတာဘယ်မှာတဲကွာမရရအောင်လိုက်ပြီးတော့စုံစမ်းပြီးရအောင်ဟိုတယ်ကြီးရအောင်လာတွေ့တယ်ကျွန်တော်ကိုတော့သူတို့သိချစ်တယ်ကျွန်တော်လည်းသိချစ်တယ်ကိုတော့သူတို့ရဲ့ဝိညာဉ်တွေကိုကယ်ပြီးပါကျွန်တော်ဆုတောင်းပေးတယ်ညည်ကြတယ်ညည်ကြတယ်ဟာကိုတော့ခမရဘလို့တောင်းလာလဲဟမ်ငါဘလို့တောင်းမှာမင်းကြားနေတာပဲမင်းကောင်းမှငါလက်တွေပြီးဆုတောင်းငါဘလို့ဟာကျွန်တော်ဘာဖြစ်လာကျွန်တော်အဖေလက်သေးနဲ့ထိုးရကောင်မျက်ရည်ကျတယ်ကောင်မို့အခုကျွန်တော်မျက်ရည်ကျလာတာတော်ကိုရတယ်သူကအသက်ကိုရတယ်ဟာလေလုယာတကိုအသက်လက်တင်လိုက်တာမျက်ရည်ကျလာတယ်ဒီနေ့ဘာလဲKevin sorry သူလည်းပဲကျွန်တော် Kevin နဲ့မမ Kevin မ American စစ်ပါမထိုင်းတယ်သူကသူ့မိမကငါဘာရိစံတော့ခမယ်ဆရာတော်ကြီးတော့မနေလိုက်ခဲ့အမေရိကန်နဲ့တော့ပြောလို့မရဘူးကျွန်တော်ဗမာလိုမဟုတ်စီးရုံးလို့မရမလိုက်ဘူးလေဒါပေမဲ့သူ့မိမလိုက်တော့လိုက်ခဲ့ပါဟဲ့ကဲတော့ငါလိုက်မယ်ဘာရိစံခမယ်အကြောင်းလည်းပြောတာငါ့ကိုဒါလာပြောလဲငါစိတ်ဝင်စားဒါပေမဲ့မိမကိုသူချစ်တဲ့အတွက်သူ့မိမသွားတယ်လိုက်လာသူ့မိမလည်းโอเคလိုက်လိုက်ပြီးရောဒါပေမဲ့ဒီမှာနေခင်းရကျွန်တော်ဒီမှာနေခင်းရကျွန်တော်ဒီမှာအနေငယ်ကျွန်တော်ဝင်ရအောင်ဘုရားရဲ့ဝိညာဉ်တော်ကသူ့ကိုအလိုလိုတယ်ကျွန်တော်ဗမာလိုပြောတာပါသူ့မိမသူ့ဘာသာပြန်ပေးတာတိုက်ရိုက်ကျွန်တော်ပြောနေအောင်ဘာသာပြန်လည်းပြောနေတာအခုလည်းမှဘာသာပြန်နေတာဟုတ်ပြီတော့ကျွန်တော်တိုက်ရိုက်ပြောနေအောင်ကျွန်တော်ဗမာလိုပဲပြောနေတာဒါပေမဲ့သားတော်ကိုရတဲ့ခါမှာသားတော်ရဲ့တကူကအလိုလိုတယ်ဘာလို့လဲဆိုပါတိဇာခံမှုသူရင်ဆုံးရည်ရုပ်စင်တာလုံးဝပါတိဇာငါမခံဘူးလေလာမလုပ်ခိုင်းနဲ့လာတော့ဒီမှာကျွန်တော်ပြောနေတဲ့တကူကအလိုလိုတယ်သူရည်တဲ့စင်တယ်ဟုတ်ပြီစင်တယ်ရည်တဲ့စင်တဲ့ကမှာခလေးတယောက်လုံးမူတာအားလုံးရှိတယ်မှာဒီနေ့ပါတိဇာလိုက်ခံတဲ့သူတွေတွေ့တယ်ကျွန်တော်ဗီဒီယိုလေးရိုက်ထားပါတယ်ညည်ချတယ်ငိုတာမနေ့ကလည်းတိုနီAmerican City သူအိမ်မှာနေတာသူအိမ်ဘာမှမလဲကျွန်တော်မသိဘူးဒီကလူတွေတရားမှလည်းမသိဘူးကျွန်တော်လည်းမသိကျွန်တော်ပို့ဆိုဟိုကယ်လီဖိုးနီးယားလာဒီတိုနီကိုဘယ်သူမှမသိဘူးကျွန်တော်ဒီမှာပါတိဆန်ပေးနေတူဆိုင်ကယ်စီးတာဝင်လာကျွန်တော်တွေ့တယ်ကျွန်တော်ရေထဲကနေကျွန်တော်ကုန်းပေါ်တွေ့နေတာကြည့်တော့အဖြူပြောက်ဆိုတော့ကျွန်တော်ကရဲမြန်လာတော့လမ်းကြည့်လိုက်တာခါကြရင်ဒီလိုမျိုးချောင်းနေပါဟလာလူနေရာတွေမှာ public area တွေမှာဒါမျိုးလာပြီးတော့ကင်းနေတာရှိတယ်လေဒီမှာကျွန်တော်လည်းအတန်ပြိုင်နဲ့ချောင်းထဲမှာခပီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်ပါရိစာကျွေးနေတာကျွန်တော်ဆိုတော့ကျွန်တော်တိုင်ကြောက်လို့ရဲမြန်းလာလို့ကျွန်တော်လှမ်းကြည့်လိုက်တော့ရဲ uniform နဲ့တော့မဟုတ်ဘူးဒါပေမဲ့လူတယောက်လာတာကျွန်တော်တွေ့တယ်အဲကျွန်တော်ပါရိစာပေးတဲ့အခါမှာကျွန်တော်လှမ်းကြည့်လိုက်တော့သူကအဲ့ဒီပုတ်တွေရေထဲချတယ်အဲ့ဒီကောင်လေးမှာရက်ပြီးတော့ကျွန်တော်တို့ကိုကြည့်ကျွန်တော်ကသူ့ကိုတွေ့နေရတယ်ကျွန်တော်အဲ့တော့လည်းဖျားခင်းကိုလုံးဆရာရှိကိုလုံးတယ်ကျွန်တော်ဒီမှာပါဠိစာပေးနေတာဟိုမှာကယ်ဗင်ကဘာဖြစ်အောင် sorry တိုနီကဘာဖြစ်နေလဲဆိုတော့ညက်ရည်နဲ့ညက်ခွက်ဖြစ်နေတယ်ဘာမှမဆိုင်ကျွန်တော်ဒီမှာဗမာလုံးအော်ပြီးပေးနေတာအင်္ဂလိပ်စကားတစ်လုံးမှမပေါ့ကျွန်တော်ပြောနေတာသူဘာတစ်လုံးမှနားလဲတာမဟုတ်ပြီးတော့ဒီနေ့အောင်ဘာလာလို့တာလဲပြီးမှရောက်လာကျွန်တော်လည်းပြီးလဲကောင်းကောင်းလည်းတက်ဖို့ညက်ရည်နဲ့တုံပြီးတော့ရောက်လာဘာဖြစ်တာလဲဆိုတော့ငါ့ကိုတဲ့လူတယောက်ကငါအိမ်မှာထိုင်တဲ့အခါမှာလူတယောက်ကငါ့ကိုလာပြီးတော့မင်းဒီချောင်းကိုသွားပါဒီချောင်းကိုသွားပါအဲ့ဒီချောင်းကိုသွားပြီးကြည့်လို့၃ချိန်တိတိ तू ပြောတဲ့အတန်ကို तू ချားတယ်ဘယ်သူမှလည်းမရှိဘူးတွေ့မှာ
အဲ့ဒါနဲ့နောက်ဆုံးတော့ဘာလို့ဆိုင်ကယ်စီးပြီးတော့အဲ့ဒီချောင်းလာကြည့်တာလာကြည့်တော့ချောင်းမှာဘယ်သူမှလည်းမရှိကျွန်တော်တို့ဒီအုပ်စုပဲရှိတယ်ဒီဗတ္တိဇံကျွန်တော်ပေးနေတာမနေ့ကတိုနီအားလုံးတွေ့တယ်ဗတ္တိဇံခံယူသွားပြီညက်ရင်နဲ့မျက်ခွက်နဲ့ပြန်သွားတယ်ဟာလေလုယာဒီနေ့ဂေဗင်ထိုင်ရောက်လာတယ်ဗတ္တိဇံမခံဘူးတဲ့သူမိမပဲသူမိမကျွန်တော်ပြန်ပြောတယ်သူတို့ကပြောလို့မရဘူးဆရာတဲ့မပြောတဲ့သမီးဒါတွေကအတင်းလုံးရတဲ့ကိစ္စတွေမဟုတ်ဘူးဒါပေမဲ့ဖေကဘာလုပ်လဲဒီမှာနေကြီးကကျွန်တော်ပုံမှန်လိုပြောသူမိမဘာသာပြန်တယ်သားတော်ကိုရတဲ့ခါမှာသားတော်ရဲ့တက်တည်တကူအလုပ်လုပ်တယ်အာမင်ဟာလေလုယာညင်မြက်ခွက်တဲ့နေကြီးကပရိစ္ဆေခံတယ်ကဲဗင်ဘာခံစားတယ်ငါမပြောပြတတ်လောက်အောင်ငါခံစားနေရတယ်သူမပြောပြတတ်ဘူးအရင်ကောင်းတဲ့ feeling ကိုခံစားတယ်အောင်စရာချင်တယ်ဒါကြောင့်မရှိချုပ်ပြောမယ်တားတော်ကိုရတယ်ဆိုအသက်ရှိတယ်အာမင်ဒီနေ့အတင်းတော်မှာပါစတာလုပ်ပြီးတော့အတင်းသားအနာရောဂါရှိနည်းနည်းတော့ပြန်စဉ်းစားသိပြီဟာလေလုယာဟာလေလုယာအတင်းတော်ရဲ့အချိုးတွေပြောတာပါဟိုရွာကအတွေ့တိုက်ခတ်တယ်လို့မတွေးပါနဲ့တိုက်ခတ်တယ်ဆိုအတွေ့ကဘာတွေးလဲရွာတွေအဲ့ဒါနေတာအမေရိကမှာကျွန်တော်ပြောပြီးကျွန်တော်တိုက်ခိုက်တယ်သူမဟုတ်ဘူးတိုက်ခိုက်ရင်ဒီလိုမတိုက်ခိုက်ဘူးတို့တော့ဒီလိုမတိုက်ခိုက်ပါစံနဲ့မတိုက်ဘူးအဲ့တော့အဲ့ရတဲ့လဲနေတာကြာပြီနှစ်ပေါင်းများစွာစွတ်တောင်းမေးလားတောင်းပေးကြတာပေါ့ဒါဘာဖြစ်လဲလဲနေတာကလဲနေတာပဲဒါပေမဲ့ဒီနေ့သားတော်ကိုရတဲ့ခါမှာဒီဘာဖြစ်လဲလမ်းထားလျှောက်ပြီးကားတွေမောင်းနေတယ်ဒါတွေမတော့ဘာလို့မနစ်အောင်မဲသူကခောက်တော့ကောက်ပြန်လူတွေကိုသူကကြုံပို့လုံတာသူကားကြီးအမွဲသူကြည့်တော့ကန်နဲ့တော့ကြည့်ပြီးတော့ဟာကြောကြီးလဲအောင်နေကျွန်တော်ပြောချင်တာဒီနေ့ဘုရားကျောင်းတွေသွားပါတယ်လူတွေမလွတ်မြောက်ဘူးဗျာဝမ်းနေကြရန်ကောကျွန်တော်ဘာပြကျွန်တော်ချစ်တယ်ဗျာကျွန်တော်အခုချစ်လို့လာပြောတာဒီမှာရုပ်စင်ကျွန်တော်ချစ်လို့ပြောနေတာနောက်တစ်ခုမေးမယ်တားတော်ရရင်လူတက်တည်ရပါလေအမြတ်ပြောဒီဘက်အုပ်စုတားတော်ရရင်တက်တည်ရပါလေအမြတ်ပြော1 2 3ဟမ်ဘာဖြစ်လဲပုံသက်တယ်ဟုတ်ပြီတခုပြောဒီဘက်ကပြောမြန်ပြောတားတော်ရသက်တယ်ဘာလဲ1 2 3ဟုတ်ပြီအသက်ကိုရဘာတက်လဲကလည်းတက်လာဘေးရပမာတက်လာကရင်တက်လာအသက်ဘာတက်လဲတားတော်ရအသက်တယ်ဘယ်တော့တခုပြောပါတယ်လေ1 2 3ဝိညာဉ်တော်သက်နေတဲ့ချင်းလို့ကျွန်တော်ပြောပြမယ်တားတော်ကိုရတဲ့သူရဲ့တက်တယ်လူတွေကိုချစ်တယ်ဝိညာဉ်တွေကိုချစ်တယ်ကိုချိုးတဲ့သူ့အချိုးကိုသူတို့ဘာအချိုးကိုဘာဖြစ်လဲရှုမှတ်တယ်နေကြောင့်ခရစ်ယာန်နဲ့တားတော်ကိုရလာဒီနေ့ညဒါလေးပေးခြင်းတယ်ဗျာကျန်တာလည်းမပြောတော့ဘူးဗျာကျန်တဲ့ကျန်တာကျွန်တော်မပြောတော့ရှုပ်တခုပဲပြောတယ်တားတော်ကိုရတယ်လူအသက်ကိုရတယ်အာမင်အဲ့ဒါကြီးပဲဒီနေ့ဒီကမ္ဘာလုံးမှာရှိတဲ့ကမ္ဘာပြည်ခရစ်ယာန်အကုန်ပြတ်ဆက်တော့ငါတို့တားတော်ရေကိုရပြီလားတားတော်ရအသက်ရတယ်ဒီမှာလည်းတက်ပြုတ်အလောက်တော့မထွက်နိုင်ဘူးတားတော်ရတယ်မပြောနဲ့လာစာမယူဘဲနဲ့အမှုတော်မဆောင်နိုင်ဘူးတားတော်ရတယ်မပြောနဲ့တားတော်ရတယ်ကလာစာလည်းမယူဘူးတားတော်ရတယ်ကအလုပ်ဝင်လည်းမယူဘူးတားတော်ရတယ်သူကဘာဖြစ်လဲအလုပ်နဲ့ထွက်ရဲ့တားတော်အတွက်ဒီနေ့ပိတ်ဆက်ရတယ်ဝိညာဉ်နဲ့အတွက်ပိတ်ဆက်ရတယ်ဟာလေလုယာ
다 짠게 regular 다 뜻들이ပြောတာအများကြီးရှိသေးတယ်ထပ်ပြောရင်အကုန်ပလက်လာမှာမဆိုကျွန်တော်အသက်ကိုပဲသွားတယ်ကျွန်တော်အသိကိုမသွားဘူးဒီကျမ်းစာပိတ်တာကျွန်တော်ပိတ်တာကျွန်တော်မတ်တရားတွေပိတ်တာကျွန်တော်ကျမ်းစာမဖွင့်သေးဘူးကျွန်တော်ပြောနေတာဒီမှာကျွန်တော်သားတော်ရလားမရလားအခုကျွန်တော်တသိခံနေတာဖြစ်တယ်ထို့ပြချင်တာကတိုင်းပုံကြည့်ပါစေအာမင်ဟာလေလုယာဒီမှာအလူပြူလေးရှိတယ်သားတော်မရရင်သားတော်တကုန်းပိုင်အဲ့လူတွေကစိတ်ဝင်စားဘူးခင်ဗျာကျမ်းစာကြောင့်ဘိုင်ဘယ်ကြောင့်လာပြောတယ်ဘိုင်ဘယ်ဆိုတော့သူတို့ပြန်ပြောလိုက်နေမှာကိုတရားနည်းကျွန်တော်ပြပြချင်တယ်ယုံကြည်သူများကျွန်တော်အသက်တာမှာဒီနေ့သားတော်ကိုရဖို့ရည်ကြည်တယ်အာမင်သားတော်ဆိုဘာလို့လဲကစားယေရှုတနည်းအားဖြင့်ပါလဲဘုရားရဲ့ကစားယေရှုရဲ့ဝိညာဉ်တော်ကစားယေရှုရရဆိုအိမ်မှာဟိုဈေးသွားပြီးတော့ကစားယေရှုဓာတ်ပုံယူပြီးတော့အိမ်မှာဝယ်ပြီးချိတ်တာတော့မလုပ်နဲ့အဲ့ဒါသားတော်ရတာမဟုတ်ဓာတ်ပုံရတာโอเคတချို့ကသားတော်ရဆိုပါလေအိမ်မှာဓာတ်ပုံယူဆိုပြတယ်အဲ့ဒါကစားယေရှုဓာတ်ပုံလည်းမဟုတ်ဘုရားကလာကြီးလည်းမသိမဟုတ်စိတ်ကြီးနဲ့ no သားတော်ရဆိုဘာရလဲခရစ်တော်ရဲ့ဝိညာဉ်ကိုရတာဖြစ်တယ်ဟာလေလုယာတရားဒီနေ့ရောက်စီတိုင်းကိုယ့်ကိုပြန်ဆက်စစ်ပါငါသားတော်ရဲ့ဝိညာဉ်ရပြီလားငါချမ်းသာကြောင်းတက်တာတွေငါဘုရားမှုဆောင်တာတွေငါဘုရားကြောင့်မတက်တာအဲ့ဒါမပြောနဲ့ငါထဲမှာသားတော်ရဲ့ဝိညာဉ်ရပြီလားသားတော်ဝိညာဉ်ရရင်မလည်းပြန်ဆိုင်လှုပ်ထွက်သားတော်နဲ့တက်ရှင်ဟာလေလုယာဘုရားကြောင့်ထောင်းတယ်โอเคထောင်းလာဆောင်ယူတယ်ဒီနေ့ကျွန်တော်ဘုရားရဲ့ကျေးဇူးတော်ကြောင့်ဒါကြောင့်ကျွန်တော်ယုံကြည်ခြင်းဆိုစစ်မှန်တဲ့ယုံကြည်ရပါမှရှိတယ်ဘုရားရဲ့ဝိညာဉ်ထဲမှာပဲရှိတယ်မိတ်ဆွေယုံကြည်ခြင်းမရှိတဲ့သူဟာတဲ့ဘုရားကဘာသူ့ရဲ့စိတ်တော်နဲ့မတွေ့ဘူးဘာကိုပြောနေရလဲယုံကြည်ခြင်းဘယ်ယုံကြည်ကိုပြောနေရလဲဒီနေ့အမှုတော်ဆောင်လာသာယူပြီးဆောင်တယ်ဗျာတွားပြီဗျာအဲ့ဒါတားတော်ရတဲ့အမှုတော်ဆောင်ပုဂ္ဂိုလ်လာစာရတဲ့အမှုတော်ဆောင်ကျွန်တော်ဆရာကောင်းတယ်ပမာပြီးခရီးရတယ်ကျွန်တော်ဘုရားရဲ့ကျေးဇူးတော်ကြောင့်ပါဒီနေ့17နှစ်ကျော်ပါပြီအမေရိကန်နိုင်ငံမှာကျွန်တော်နေတာနော်ကျွန်တော်နေတဲ့မြို့ကကယ်လီဖိုးနီးယားလော့စ်အိန်ဂျလိစ်နော်ကျွန်တော်ရဲ့လိပ်စာတော့ကျွန်တော်မပြောတော့ရှားလို့ဘယ်လိုလဲတွေသိသွားမှာဆိုအတိအကျရှိပါကျွန်တော်အိမ်ယ်လီမြို့ခလက်တက်တယ်မှာရှိတယ်ကျွန်တော်ရင်ကနေကာမောင်းဟောလိဝုဒ်ဆိုတဲ့ရုပ်ရှင်ရိုက်တဲ့နေရာဟောလိဝုဒ်မင်းသားတွေနေတာကျွန်တော်ရင်ကာမောင်းရင်ထရပစ်ရှင်ကာလပိတ်မိနစ်7ပဲကြာတယ်ကာလမပိတ်15မိနစ်ပဲကြာတယ်ကျွန်တော်နေတဲ့အိမ်နဲ့အဲ့ဟောလိဝုဒ်နဲ့အဲ့တော့ပြောချင်တာကဈေးစကားကြီးပါလေဒါပေမဲ့ကျွန်တော်ဒီနေ့မိသားစုဒီနေ့တားတော်ကိုရတဲ့ခါမှာတားတော်ပေးတဲ့ယုံကြည်ချက်အသက်ရှင်တာ17နှစ်ရှိပြီကျွန်တော်မှာဘာလာဆာမရှိဘူးဘာမှမရှိဘူးကျွန်တော်တို့နေတိုင်းအဲ့တားတော်ကကျွေးတယ်ဟာလေလုယာဟာလေလုယာဒီနေ့တကဘာလုံးသွားနေပါပြီဟိုအမေရိကန်နိုင်ငံလေးပဲဟိုမြို့လေးသွားလိုက်ဒီမြို့လေးသွားလိုက်မဟုတ်ပါဘူးကျွန်တော်တကဘာလုံးသွားနေတာပါဒီနေ့ဘုရားသခင်ကဒီဆမ်မမှာကျွန်တော်ယူရိုသွားပြီးပြန်လာတယ်အခုမင်းလိုကယ်ထဲမှာဒီ United States မှာပတ်လိုက်အောင်ဆိုတော့ကျွန်တော်အခုဒီနေ့ဖယားကဒီနေ့အဲတော်တို့လူများကိုအလုံးလုံးတယ်တိုးထိတယ်သူတို့ဘဝနဲ့ဘုရားခင်လုံးလို့တယ်ဖယားတန်ချတော့ကျွန်တော်ဒီနေ့မာရှယ်တောင်းကျွန်တော်လာခြင်းဖြစ်တယ်အာမင်ပြီးတော့ကျွန်တော်လည်းပြန်မယ်ကျွန်တော်ပြီးနောက်တစ်မျိုးချုပ်သွားမှာဖြစ်တယ်ဘုရားသွားခိုင်းနေတာသွားတယ်ဘုရားလုပ်ခိုင်းတာလုပ်တယ်အဲ့တော့ကျွန်တော်ပြောပြချင်တယ်တားတော်ကိုရတဲ့ဒီမှာအသက်ရှိတယ်အဲ့တော့ဒီနေ့အသက်ရှိသောစစ်မှန်တဲ့ယုံကြည်သူရောက်စီတဲ့ဖြစ်စီဖို့ဘုရားခင်ရောက်စီတဲ့ကိုစကားပြောနေတယ်အဲ့တော့တားတော်ရဲ့အသက်ကိုဘယ်မှာရမလဲအဲ့ဒါလေးကိုဒီညဒီမှာတချို့မခံယူရသေးတဲ့သူများအသက်တော်ပြည့်စုံကြပါကျွန်တော်တော့မနေ့ပြန်ပြန်ပြီဘိုင်ဘိုင်ကျွန်တော်ပြန်ပြောရစကားရှိတယ်တက်စီလိုချင်တက်စီဆိုင်မှာတော်ဝယ်ပါတက်စီလိုချင်တာကိုဟိုးအဝတ်စားရောက်တဲ့ဆိုင်မှာတော်ဝယ်လို့မရပါဘူးရှင်းတော့တက်စီလိုချင်တက်စီရောက်တဲ့ဆိုင်မှာတော်ဝယ်မှာတက်စီရတာဖြစ်တယ်ဒီတိုင်းပဲသားတော်ရဲ့အသက်ဆိုတဲ့ဝိညာဉ်ကိုဘယ်နေရာရမလဲဘယ်နေရာမှာဝိညာဉ်ကိုဘုရားသခင်အလုံးလုံးပေးနေလဲအဲ့ဒါလေးကိုမြင်တတ်ပြီးခံယူတတ်ဖို့လိုတယ်အာမင်အဲ့ဒီအသက်ကိုမရရင်တော့မိတ်ဆွေတင်အနှစ်30ဘုရားကြောင့်တက်အနှစ်40ဘုရားကြောင့်တက်သားတော်ပြန်လဲတိတ်ဆိတ်မင်းကောင်ကအလင်းမသိဆိုရင်မောမယ်နော်
ကျွန်တော်ချစ်တဲ့မိသားလည်းရောက်ဆံဝင်ငါဘင်းဖြစ်တယ်နောက်ဆုံးပြောမယ်ဒီနေ့ဗာလိစံခံမိခဲ့တဲ့ညီကိုမောင်များကိုပြောချင်တယ်ဒီနေ့ဘာဖြစ်လဲဗာလိစံခံပြီးတော့ဘာလို့လဲသားတော်ရဲ့အသက်တင်းတို့တွေမှာသားတော်ကဒီနေ့ထည့်ပေးလိုက်ပြီဖြစ်တယ်ဟာလေလုယာအဲ့တဲ့နဲ့ဘာလို့လဲကျွန်တော်တို့ကဆက်ပြီးတော့ဒီနေ့ဘာဖြစ်လဲအာယူပြီးပြီဆိုဘာလို့ဖို့လို့လဲရဲခြင်းရတော့မှာဖြစ်တယ်ဟာလေလုယာဟာလေလုယာအာယူတဲ့ဘုရားမှာမနေတော့ဒီနေ့ရဲခြင်းရတော့ဟုတ်ပြီနော်ရဲခြင်းနဲ့ဆိုပါလေခရစ်တော်အတွက်ခရစ်တော်ပြုတော်မူခရစ်တော်အတွက်အသက်ရှင်မဲ့သူတွေရောက်ဆံဖြစ်စေဖို့ကျွန်တော်ဒီညကပြောချင်တယ်အာမင်အဲ့တော့နောက်ဆုံးကျမ်းချက်တစ်ခုပြောမယ်နော်အဲ့ကျမ်းချက်ကဘာလဲဆိုတိကောခန်းကြီး3ငွေ23ဒီကောခန်းကြီး3ငွေ23ရပြီလားမသိဘူးရပြီနော်တွေ့ပြီလားတွေ့ရင်အားလုံးဒီကောဖတ်အောင် ready 1 2 3တင်တို့ဒီလေတူခရီးရည်ကျန်းစာဖတ်ခိုင်းတူတော့ကြီးစားစာဖတ်ခိုင်းထားအောင်လားမသိဘူးကဲဘိုက်ဟာကဲတို့ကြဲကြဲလေးနော်အားလုံးတူက ready ရတယ်ကင်းလုံးဖတ်လို့ကင်းလုံးဖတ်ပါမမလိုဖတ်လို့ဖတ်မယ်အင်းလိုဖတ်လို့ဖတ်မယ်နော် ready 1 2 3တင်တို့ဒီလေတော်ဒီလေဖျားခင်ဖို့ဟုတ်ပြီပြန်ပြီးနည်းနည်းညီညီလေးပြောအောင်နော် ready 1 2 3တင်တို့ဒီလေခရစ်တော်ဘုဖြစ်ကြ၏ခရစ်တော်ဒီလေဘုရားခင်ဘုဖြစ်တော်မူ၏အာမင်ကဲနောက်ဆုံးတော့ဆိုအောင် ready 1 2 3တင်တို့ဒီလေခရစ်တော်ဘုဖြစ်ကြ၏ခရစ်တော်ဒီလေဘုရားခင်ဘုဖြစ်တော်မူ၏ဟုတ်ပြီနော်အဲ့တော့တင်တို့ဒီဆိုဘယ်လိုပြောရလဲအေးကျွန်တော်တို့ဆိုအခုဒီနေ့ကျွန်တော်ပြောလိုက်မယ်ဒီနေ့ဘုရားရဲ့အသက်ကိုနော်ဒီနေ့ဘုရားရဲ့ပိသိချင်းဘုရားရဲ့ဝိညာဉ်ကိုဒီနေ့လုံးဝရေထဲမှာသွားပြီးတော့ဒီဝိညာဉ်ဒီအသက်ကိုလိုချင်လို့ခံယူတဲ့တာဝန်ရောက်စီတိုင်းတင်တို့ပြောတင်တို့ဒီနေ့ဘုသူ့အတွက်ဖြစ်လဲခရစ်တော်အတွက်ဖြစ်တယ်အာမင်အာမင်ဘာလို့ဘုရားခရစ်တော်အတွက်အသက်ရှင်တယ်ဆိုဘယ်သူပဲရှင်တယ်ခရစ်တော်ရဲ့ဝိညာဉ်ကိုအသက်ကိုရပြီးတော့ခရစ်တော်အတွက်အသက်ရှင်တာခရစ်တော်ဝိညာဉ်မရတော့ခရစ်တော်အတွက်အသက်မရှင်ဘူးမဟုတ်လားမဟုတ်လားဟုတ်တယ်လေဒီနေ့မှာခရစ်ယာန်တွေအများကြီးပဲမရှိဘူးလားရှိတယ်ဂိုင်းကတွေမှာအများကြီးပဲမဟုတ်လားအဲ့ဂိုင်းကတွေအားလုံးအဲ့ခရစ်ယာန်တွေအားလုံးခရစ်တော်အတွက်အသက်ရှင်တာလားမဟုတ်ဘူးမရောနဲ့တော့ခရစ်တော်အတွက်အသက်ရှင်တော့တည်တံ့နေကျွန်တော်ကပြောပြီးပြီနော်အဲ့တော့ဂိုင်းကတွေရှိတယ်ခရစ်ယာန်တွေများကြီးဘယ်သူတွေအသက်ရှင်တာလဲခရစ်တော်အတွက်မဟုတ်ဘူးသူတို့ဂိုင်းကတွေသူတို့တည်ထောင်ထားတယ်သူတို့လူမျိုးရေးသူတို့ဂိုင်းကသူတို့အတွက်အသက်ရှင်နေတာဒီနေ့ကျွန်တော်ခရစ်တော်ရဲ့အသက်ကိုရတဲ့သူမှာခရစ်တော်အတွက်အသက်ရှင်တာဖြစ်တယ်အာမင်ရှင်းတယ်နော်ကျွန်တော်ရှင်းပေးတာရှုပ်ပါစို့တောင်တချို့ကဘာဖြစ်လဲငါတို့ရဲ့ရန်ကုန်မှာရှိတဲ့ဂိုင်းချုပ်က ABCD ဆိုရင်အဲ့ဒီ ABCD မူအောက်မှာသွားတယ်ဥပမာကျွန်တော်ပြောတာဟုတ်ပြီနော်နောက်တစ်ဖွဲ့ရလာတယ်ငါတို့ဖွဲ့ရဗာလဲABCD ပြီးတော့ EFG ဖွဲ့ရငါတို့ကအဲ့ဒါ EFG ရဲ့သူတို့ရဲ့ under အောက်ထဲရတယ်သူတို့ရဲ့တုံတင်အောက်ထဲရတယ်သွားတယ်နည်းနည်းလေးချုံပြီးဘာမှမလုပ်ရဘူးပေါက်ခတ်ထားတာရှင်သောဝိညာဉ်တော်လာမပြောနဲ့ငါတို့ ABCD ကချမှတ်ထားတဲ့ကျမ်းစာလေးတွေပဲဟောပြောလို့ရတယ်ဒီတင်းတော့အဲ့ဒါခရစ်တော်အတွက်အသက်ရှင်တယ်တင်းတို့ဒီခရစ်တော်ဘုဆိုတာသူတို့မပါဘူးအဲ့ဒါညင်ဖို့လိုတယ်ဟုတ်ပြီနော်အခုတင်းတို့ဒီခရစ်တော်ဘုဖြစ်ကြဘာလို့ပြောလဲခရစ်တော်ရဲ့အသက်နဲ့ခရစ်တော်ရဲ့ဝိညာဉ်ကိုရတော်သူသည်ခရစ်တော်အတွက်အသက်ရှင်မဲ့သူတွေဖြစ်တယ်အာမင်ဒါပဲဒါရှင်းတယ်ခရစ်တော်ဝိညာဉ်များတော့မရဘူးကိုကျိုးတော်ပဲအသက်ရှင်တာဒီနေ့တရားဟောနေတာကဘယ်လိုလဲဟောတာလဲငါတရားဟောဆရာဖြစ်တယ်ငါဗမာပြည်ကိုပြန်ပြီးတော့အမေရေတားကတော့မလေးရှားသွားတော့ကတော့မှစားတော့ဆိုင်နေမှာအလုပ်လုပ်ဒါပေမဲ့ဒီနေ့အမေရိကန်ရောက်တော့အမေသားကပါစတာဖြစ်သွားပြီတားမှာအသင်းတော်ရှိသွားပြီအများကြီးပဲဒီနေ့အဲ့ဒါခရစ်တော်ရဲ့အသက်ရှင်တာပို့သူ့ဗမာပြည်ကအမျိုးတွေကိုပြန်ပြီးတော့ဗာပဲလေသူဟာတင်းအောင်ဆရာတယောက်ဖြစ်သွားပါပြီသူကဗာဖြစ်သွားပြီသူ့ကျိုးတဲ့သူလုပ်နေတာအဲ့ဒါမြင်တတ်ဖို့လိုတယ်။နောက်ဒီနေ့ကျမ်းစာနှုတ်ကတော်ဘာပြောလဲတင်တို့သည်ခရစ်တော်ဘု
피자 이 그래도 어디라 누가 빌래? 그래도 어디 누가 빌래? 배야게 그래도 앞에 지마 배야게 왜 피도래? 띠라 에라 예지래 저는 바로 아이네 방을 과비라 그래서 니네 에라리 쏟다 바비로처럼ပြောတာတင်တို့ဒီခရစ်တော်တင်တို့ခရစ်တော်ခံတဲ့ဗတ္တိဇံကိုခံယူခရစ်တော်ပိဋကကိုခံယူလို့တင်တို့ဒီနေ့အသက်ရှင်တာခရစ်တော်အတွက်ဖြစ်တယ်ယေရှုကတောင်းဝန်ချေတယ်ခမဲတော်အတွက်အသက်ရှင်တာဘာမှလဲသူခမဲတော်သူ့ကိုဆင်လို့လိုက်တယ်အနည်း30ဘာမှမလုပ်သေးဘူးယောဟန်ရှိမှာဗတ္တိဇံခံပြီးတာနဲ့အဲ့ဒါစာပြီးဤသူကငါချစ်တဲ့မျက်နှိုးရငါဤချစ်သားဆိုတဲ့သူပြန်တက်သွားတယ်ဘယ်သူတွေပဲအသက်ရှင်သွားလဲဘယ်သူလိုတဲ့အသက်ရှင်သွားလဲခမဲတော်ရဲ့အလိုကိုပြည့်စုံအသက်ရှင်သွားတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့လည်းရောက်လာပြီဒီနေ့ယေရှုမရှိဘူးယေရှုကပြန်လာတဘိုးမုတ်တော်မယ်ပြန်သိမ်းတော့မှာတဘိုးမုတ်တယ်ဆိုတော့မလေးဘလို့တန်လဲနားတော့မယ်တော့တင်မချရအောင်တဘိုးမုတ်ကတုံးတော့ပြောက်သွားမှာတင်အောင်ကြောဒါကြောင့်ဒီနေ့ကျွန်တော်ပြချင်တယ်ဒီနေ့ဗတ္တိဇံခံကြတဲ့တကဘာလုံးမှာရှိတယ်ယေရှုခံတော်ဗတ္တိဇံခံကြသူများနေ့ကျွန်တော်အသက်တာဒီလောကမှာကျွန်တော်အသက်ရှင်ကျွန်တော်တို့ဒီသခင်ယေရှုခရစ်တော်အတွက်အသက်ရှင်ရမယ်သူတွေဖြစ်တယ်။ဒါကြောင့်လို့ဘာပြောလဲငါ့ကိုယုံကြည်တဲ့သူကလည်းငါပြုတော်အမှုကိုပြုမယ်။ဒီနေ့ခရစ်ယာန်တွေယေရှုကိုယုံတာပဲ။ဒါပေမဲ့ယုံကြည်ရယုံတာခုနပြောတဲ့ ABCD ကိုင်းကိုယုံတာ ABCD ကချမှတ်ထားတဲ့မူကိုယုံတာယေရှုကိုယုံတာမဟုတ်ဘူး။အဲ့ဒါလေးတွေရှင်းဖို့လိုတယ်။ဟုတ်ပြီနော်။ဒါကြောင့်မလို့ဒီကျွန်တော်ပြပချင်တဲ့နေ့ဒီမှာချက်တော်တို့ရောက်စီတိုင်းဗတ္တိဇံခံပြီးငါတို့လွတ်သွားပြီမဟုတ်ဘူးနော်ဒီနေ့ကစပြီးကျွန်တော်တို့ရဲ့တက်တာဒီခရစ်တော်အတွက်ဖြစ်တယ်အာမင်ပြီးတော့ဗာပြီလေခရစ်တော်ပြုတယ်မဟုတ်ဗာပြီလေငါတို့ပြုမယ်ခရစ်တော်ဗာပြုလဲလူတွေကိုကယ်ပါတယ်ဟာလေလုယာလူတွေကိုကယ်ဗာပြီလေမကြမ်းပါနဲ့သူဗာပြီလေကြမ်းပါခြင်းပေးတယ်လူတွေကိုအေးဝင်ကြည်ပြောတယ်အဲ့ဒါလူတွေကိုလွတ်ချင်းပေးတယ်အဲ့ဒါတင်ဒီနေ့ကစပြီးတင်ခရစ်တော်ပြုတယ်မဟုတ်ပြုလို့ရဘာလို့ခရစ်တော်ခံတဲ့ဗတ္တိဇံသင်ခံယူတဲ့ခရစ်တော်ရဲ့ဗိသိက်ကိုသင်ခံယူပြီးဖြစ်တယ်ဟာလေလုယာယုံကြည်အဲ့ဒီဗိသိက်ပေါ်မှာကိုကဆက်ပြီးတော့ဒီနေ့ဆောင်ပြီးလှမ်းမှာသင်တဲ့မိသားစုကိုဘုရားခင်အောဖွယ်အားကောင်းလောက်အောင်လူတွေပါစပ်ပိတ်အောင်ကဘာနဲ့ဝါဘုရားခင်အရောက်ဆိုင်ကိုအသုံးပြုမှာဖြစ်တယ်အာမင်အရောက်ဆိုင်ကိုဘုရားခင်ကောင်းချီးပေးပါစေခရလေးမတည့်ရအောင်နောက်ဆုံးမိကြောင့်ဆုတောင်းပေးခြင်းနဲ့ဒီနေ့ဟာလေလုယာHallelujah.ကျွန်တော်ဒီနေ့ရောက်စီတဲ့ဘုရားခင်ကိုအယုံပြုရအောင် Hallelujah. ရောက်စီတဲ့ဘုရားခင်သိချစ်တယ်ဒီနေ့မှအခုမှရောက်လာတဲ့ညီကောင်မောင်မတွေလည်းကျွန်တော်တွေ့ရတယ်ယေရှုတင်တဲ့ဒီနေ့ညမှာအများကြီးပဲထပ်ပြီးရောက်လာကြတယ်ယေရှုတင်တယ်ဒီနေ့ရောက်စီတိုင်းကိုဘုရားရှင်ကသူ့ရဲ့အသက်ကိုရစေခြင်းနဲ့သားတော်ရဲ့အသက်ကိုသားတော်ကိုယုံကြည်တော်သူရောက်စေတဲ့တရားမှာရစေခြင်းနဲ့ဒါနဲ့ယုံကြည်သူရောက်စေတိုင်းငါတို့သားတော်ရဲ့အသက်ကိုရပြီလားသားတော်ရဲ့အသက်ကိုရတဲ့သူကတက်တည်ရှိတဲ့မိတ်ဆွေနံပါတ်1ဘုရားသခင်ကိုသူချစ်တယ်ဘုရားသခင်ချစ်တဲ့ဝိညာဉ်တွေကိုသူချစ်တယ်ပြီးတော့သူ့ရဲ့ဘဝကိုသားတော်အတွက်အသက်ရှင်တယ်ဒီနေ့သားတော်ကိုရတဲ့သူရဲ့တက်တည်တွေဟာခုနကျွန်တော်ပြောတဲ့အချက်တွေနဲ့ပြည့်စုံပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီနေ့အသက်ရှင်နေတာသားတော်အတွက်အသက်ရှင်နေတာလားဘယ်သူအတွက်အသက်ရှင်နေတာလဲတတ်တာမျိုးပြည့်စုံရအောင်ဒီနေ့ကျမ်းစာတစ်ခုကဘာပြောလဲဆိုနှုတ်ဘတော်တစ်ခုကလူခတ်သိမ်းတို့သည်တဲ့
The King Credo a jogu mashabe. Go joguda shajai. Yandine Tado go yare tuga go jo mashabu. Go a jodwe to ye boago pisata pide. Dine Korean Logarema show twego me. I think already my show twego me. Dine Amudos only them a show twego me. Dine Korean idema show twego me. Tado go yade to Abdule. Dine Jonathan Yago Piesia. Tado go yade to her. Corridor a children attention to the Piedre. Go children attention to the Mofu. Go Midazu Savo Tapu Yavo. Go Name Yavo. Go Nia Yavo. Era Tado who yare to the Mofu. Go Jogo Share to the Yeshu could not children attention to the Mofu. The young lady no son don't calama. Piat can papiole, no padoma. Sababin and yapping quenibi. Teenage no yosida, you know that I'm kissing ya. I don't need Murorema, I don't piajo nema, I don't tell him, Marua. Sababin and yappina. And each know that I'm young kissing ya. Tado Yadua. Sabavi Pide Misui. Taro go Mayabene. Go Jodo attention in Duria. Era Yapini Pide Misui. Dine Yosida, winning Yesi. Yename, Jordinia Gani. Yongide. Tadamia Pis in Java. Saint in Java. Ninchabi Tadamia. Dine Taro at Tepama Yamle. Shaba, Puiba, Pi, Shajuba. Teaching never miss me. The Taro at the go you are my penny. Majagitaro Pianet, they say, any change Jama. Ateko, Shalom Yarovu. The young road me say, Yama Babiole. Nayo Garo, Pina Shide. Nayo Garo, a mind. A mice or a badule. Cheronodira, a mice or lumai. Ludigo Tatego, the coachable. Cheronale and lumai sadilo, Movu. Chanzama Piore, a mice lumai gabdule. Tado go mayare to a my baby day. Tado and winning go mayare to a my baby day. Pina Shita Badule. Cheronodira Pina Shia Logama. Siamo Gire, Engineer Gire, Pamoka Gire, Generoga, Pina Shisu, Damutine, Mogu, Tamajaza, Pina Shiabdule, Taro and winning who Yaredua, Pina Shipida Misui. The Aldine General Pay a poet in my only Taro go Yare Poemala. Yaji on sound in there, whatever. Guago, today, Piamiro, Sanseba, Pisema, Sinjama, Nichabi, Taro, Teco, Yao, Java. Majagi, Taro, Pianet, they say on my Pilamisi. Taro, Teco, Miano, whatever. Let them out, you see now. Dine John Yosidan come yet to Garo Tado the King Yeshu Credo Piave Pide. They are John Yosidan in the Pia winning the kind of machine. Dine Tiniama Pia winning also. They are missing things whom I yell at Nikomoromia. They don't know how to Puma. Corojininia, Coroy, Ataku Logene, Coroy winning which are all Logene. So that Lona Guchima.
လုံးသားတကာဖွင့်ပြီးရှိတဲ့ချိန်တွေကိုဆက်လက်တိုးဝင်အောင်ဒီနေ့သင်ရဲ့တက်တာမှာလာခြင်းနဲ့ပြန်ခြင်းထူးခြားပြီးပြန်တော်စေခြင်းနဲ့ဆရာကြီးလာလို့တရားဟောတာသနာထောင်ဘဝကတုံရင်ဘယ်တော့မှမလုပ်နဲ့ကျွန်တော်တရက်မှတုံရင်ဘဝနဲ့ကျွန်တော်အသက်မရှိဘူးဒီမှာချစ်တော်ညီမရောက်စီတိုင်းကျွန်တော်ရဲ့တက်တာများဖြစ်စေအောင်ဒီနေ့ကမ္ဘာမှာအကောင်းဆုံးသောသူကဘာတူလဲအကောင်းမြတ်ဆုံးသောသူကဘာတူလဲသခင်ယေရှုခရစ်တော်ဘုရားတစ်ပါးပဲဖြစ်တယ်ဒါကြောင့်ကျွန်တော်လုံးသားတကားဖွင့်ရအောင်နာမလေးလူတထောင်လဲရပဲလူတထောင်အတောင်ယုံလေချတော်လေကိုရောမဆောင်ကတိတော်ကျွန်တော်နိုင်ရှိခဲ့ပြီအနာမလေးလူတထောင်လဲရပဲလူတထောင်အတောင်ယုံလေချတော်လေsong a dito Janona shigeli Godo gamya song a gamya song Janona into Tawara a gamya song Good old calm your soul, calm your soul, to know into tower up, calm your soul. Chip with all the king, longer than yeah. Mong down, three one enemy, shouting on it, Nelo, I've been near, they do. Torah, calm your soul. Gonna calm your soul. Calm your soul. To know into Torah, calm your soul. ကျွန်တော်ရောက်စီတိုင်းကျွန်တော်ရဲ့ညာဘက်လက်ကလေးကိုကျွန်တော်ရဲ့နှလုံးမှာတင်ထားရအောင်ကျွန်တော်ရဲ့ညာဘက်လက်ကျွန်တော်ရဲ့နှလုံးမှာတင်ထားရအောင်ရောက်စီတိုင်းဘုရားခင်ကိုအယုံပြုထားပါကိုရောကျွန်တော်ရဲ့အကောင်းမြတ်ဆုံးဘုရားဟာဒီနေ့ကမ္ဘာပေါ်မှာအကောင်းမြတ်ဆုံးသူဟာကိုရောရှင်ဘုရားတစ်ပါးပဲဖြစ်တယ်နှလုံးသားမှာဝန်ခံပါကိုရောကျွန်တော်ဒီကဂုဏ်တော်လေးချီးမွမ်းတဲ့အခါမှာပြည့်စုံတဲ့နှလုံးထဲကနေကိုရောရဲ့အသက်ကိုကျွန်တော်လိုချင်တယ်လို့တင်ကြလေးပဲတင်းရဲ့ခန္ဓာစိတ်ဝိညာဉ်တွေကနေတင်တောင်းတလိုက်ပါဒီနေ့ညမှာဘုရားသခင်ကတင့်ကိုအော်ပေးတာဒီနေ့တက်တည်ထူမှာဖြစ်တယ်
puedo the king look at the mountain 21 enemy 想起爱的你了 I've been here thank you 高到高面上高面上真能连住头上高面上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 真能连住头上高面上真能连住头上高面上真能连住头上高面上真能连住真能连住头上高面上咁多ပြန်နေတာကိုရှင်ပြနေကျွန်တော်ရောက်စီတိုင်းပေါ်မှာအချိန်တိုင်းနိုင်တိုင်းစက္ကန့်တိုင်းမိနစ်တိုင်းကောင်းမြတ်တဲ့သူဟာကိုရောရှင်ပြတပါပဲရှိပါလေရောက်တော့ရှင်ပြဒီမှာရှိတဲ့မာရှယ်တောင်းမှာရှိတဲ့အသင်းတော်တွေမာရှယ်တောင်းမှာရှိတဲ့ဝိညာဉ်တွေကိုရှင်လုံးမသွားပါနဲ့တားတော်ရဲ့အသက်ကိုရတော့အသင်းတော်တွေဖြစ်စေပါတားတော်ရဲ့အသက်ကိုရတော့အသင်းသူအသင်းသားရောက်စီတိုင်းဖြစ်စေပါတာဒီနီယာကနေဆုတောင်းပေးပါလေနေ့တစ်ကွာလုံးမှာရှိတဲ့မြန်မာပြည်သားခရိယန်အသင်းတော်တွေတားတော်ကိုရရှိတဲ့ပါစတာတွေဖြစ်စေပါတားတော်ကိုရရှိတဲ့အသင်းသူအသင်းသားတွေဖြစ်စေပါဝိညာဉ်တော်ဘုရားလုံးမသွားပါနဲ့ဒီနေ့ကျွန်တော်တို့မရှိမဖြစ်လိုအပ်နေတာယေရှုခရစ်တော်ဘုရားပဲဖြစ်တယ်ကျွန်တော်ဒီနေ့လုံနေတာရောက်စီတိုင်းမှာတားတော်ရဲ့အသက်ဆိုတဲ့ယေရှုခရစ်တော်ဘုရားရဲ့ဝိညာဉ်ကိုကျွန်တော်ရောက်စီတိုင်းတက်တာမှာရရှိထားဖို့လိုအပ်နေပြီအရေးကြီးနေတဲ့အချိန်ရောက်နေပြီဖြစ်တယ်ကောင်းမတော်ဘုရားလုံမသွားပါနဲ့ကျွန်တော်ရဲ့တိုင်းပြည်ကြီးကိုလည်းလုံမသွားပါနဲ့ကျွန်တော်တို့ရဲ့တိုင်းသူပြည်သားရောက်စီတိုင်းကိုလည်းလုံမသွားပါနဲ့ကိုရောရှိရနေမှာကိုရောရဲ့အသက်ကိုပေးတော်မူပါတိုင်းပြည်ကိုလည်းယေရှုနာမနဲ့ကောင်းချီးပေးပါလေတိုင်းပြည်ခေါင်းဆောင်များကိုလည်းယေရှုခရစ်တော်ဘုရား၏နာမတော်နဲ့ကောင်းချီးပေးပါလေတိုင်းသူပြည်သားအရောက်စီတိုင်းကိုလည်းယေရှုခရစ်တော်ဘုရား၏နာမတော်နဲ့ကောင်းချီးပေးပါလေဒီနေ့နိုင်ငံခြားတိုင်းပြည်တွေမှာရှိတဲ့အသင်းတော်တိုင်းကိုလည်းယေရှုခရစ်တော်ဘုရား၏နာမတော်နဲ့ကောင်းချီးပေးပါလေသင်တို့ဆရာများအရောက်စီတိုင်းကိုလည်းယေရှုခရစ်တော်ဘုရား၏နာမတော်နဲ့ကောင်းချီးပေးပါလေသားတော်ကိုရရှိသောသင်တို့ဆရာများမှုတော်ဆောင်များဖြစ်စေတော်မူပါဘုရားဘုရားကိုယေရှုတင်တယ်ဒီမှာရှေ့သားမီးရောက်ဆိုင်ကိုပြောကြည်တော်မူကိုပြုသွားပြီးယေရှုတင်တယ်လာခြင်းနဲ့ပြန်ခြင်းမတူပဲအိုးဝေးရကိုရဲ့တက်တော်ကိုကောင်းမဲ့ခြင်းတက်တော်ကိုခံစားပြီးယေရှုတင်တယ်
ကျွန်တော်အားလုံးခန္ဓာစိတ်ဝိညာဉ်တွေကနေကောင်းမဲ့တော်ဘုရားကိုအားရပါရကျွန်တော်ဒီနေရာကချီးမွမ်းပြီးကျွန်တော်ဒီနေရာနေပြန်သွားရအောင်ဘုရားကောင်းမဲ့ဆုံး God of God, yes, son. A God, yes, son. So no need to Tara, God, yes, son. God of God, yes, son. A God, yes, son. So no need to Tara, a God, yes, son. God of soul, God of God, yes, soul, a God, yes, soul, to know it to Taura, a God, yes, soul, God of God, yes, soul, God of God, yes, soul, a God, yes, soul, to know it to Taura. I am a little so God of God, yes, so hallelujah. Hey, God, yes, so to know it to Taura, God, yes, so God of God, yes, so God of God, yes, so God, yes, so to know it to Taura. Come on, hallelujah, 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 hallelujah. Go on to me, Jesus. Ringoshipia, come and check Godi. Didn't Goshipia, Masha Toma. Oh, boy, Goshipia, come and check Kazama, Pilo, Jesus today. Rosella, we could order Goshipia at the Shendo. ဒီနေ့ယေရှုခရစ်တော်ရဲ့အသက်ရှင်တော်တာမီရောက်စီတိုင်းဖြစ်စေပါမိကြောင်းကိုလိုဘသူဆုတောင်းပါလေသူသင်ကိုရှင်ဘုရားသားတော်ရဲ့အသက်ကိုရသောခရစ်ရဲ့ရောက်စီတိုင်းယုံကြည်သူရောက်စီတိုင်းဖြစ်စေပါမိကြောင်းဒီနေ့ကိုရှင်ဒီမှာလာတော့အကြီးဆုံးမငယ်ဆုံးတိုင်အောင်ကိုရှင်ပြန်သွားတဲ့ခါမှာအသက်တာအသက်နဲ့ပြန်သွားမယ်ဖြစ်လို့ကျေးဇူးတော်ပေါင်းချီးမွမ်းသည့်ခါမှာကယ်တင်ပါရှင်ဖြစ်တော်မူသောခရစ်တော်ဘုရား၏နာမတော်၌ဒီနေ့ဒီမှာလာတဲ့တာမီရောက်စီတိုင်းကောင်းချီးပေးတဲ့ကိုရောလိုဝဲသူကောင်းချီးပေးစက္ကန့်နဲ့ဆုတောင်းကြပါသည်ဖဖျားသခင် Amen. Hallelujah. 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 I am Alexander. Hallelujah. Hallelujah. Hallelujah.